मलमों के न्याने टैग दर कों को चौं बाटां सुमित बुदा आयुष को आजे महागरणे को नदो मगरी दमादे तको रोमसमादगे नेसमदजादु कुनागरो महागरणे को सकमदो कोललसमयो को निको गमे बेबुकाया कुला यंता बागो तुलाबला नदो लमने ब्लोतवो को अदे पातु पातो किवे सकुदिलो मगेसी तिलानो पोका ताऊका लोटा पुन्या होकुया दूसा बोयो लोटरम दमादे तको दोसा दिप्ले रोकु मेंटे देवने वेला प्रिलो योसी नो दोदा जाले मेदाकिया खेचागा साको तमुने नोआ आदियो वेदा देमे बुलो लोगु नागरो को दुप्रे आदोपाई लोगला जेगे सक्वों तो सक्वा मिस्यां कुठ्या ये पाप को चोंता के सम्ले दे बविदा मध्य कील लाठो प्रेसो कुची कुदो लोयु निस्यां लाठो दो कुनी गागो बजेटा दूलिया कुछो सिसो लोगो कन्या कन्या के वलासाए कसाको सम्मकलो बातों दांचे कसाको दे नमो तातासिलो नमो ဘာကိုယ်တော်လာမလဲတရားကုန်တော့တရားကုန်တော့6ပါးရှိတယ်သောခေါတံအောက်ပွဲမဲ့တရားနာသည်ဘုမေရ
Godo, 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 Soda, Guna, Nibano. Godo, Abela, eh? Guna, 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 Soda, Go, eh? Go, Nomsen, Oevo. Gozo, Abela, eh? Jesus, oh. Go, Ned, Jesus, do it, Alia, Go, no, get a Guna. Hello, I check home, no, ho. Mother, I do not, yeah. My Guna, no, no, okay, I'm not, okay, I'm gonna go, you know, the law. Yeah. Yo, go, do, check home, yeah. Oh, no, Jesus, check home, no, Mr. Nolle, check home, check that, yeah. Oh, the government, Jesus, go, Jesus, Jesus, no, Mr. Nolle, the government, on that. Jesus, oh, Jesus, I'm not sure. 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 Jesus, Jesus, oh no. So, I'm not going to be a Pali Guna, no? Missionole, the Gamadi. Hello, Jesus, Jesus, on that time, I need a Pali of Pisaya, Pisayano, Jesus, the Hall. Pisino, Jesus, the Hall. You pay to Pisayo, Aramana, Pisayo, no Pisayo, no, Payan Tango, Pisi. Oh. Oh no, this is about Jesus, you know. And not Jesus, no matter how late you are the gamery. This is your no yama. What I know, my own way, get I know, my gang way, no, no, good, I'll be say your Jesus, you know. Not to know, lad. Oh, wait, no, that one. No, no, good, I don't let Jesus. มาสิเดราออสิออมาผิดเดราออสิออลุบไปดาบาลุขอเลยเยซูละที่ออดาโอเวนอตาออยอเกียวเอนอตาเกียวยอละนอดีเกียวเดฮอลอมมาเกียวละมาใจโหดีงวยดีตาวข้างไปดาพอสิออเนี่ยไม่อยากดีอุพิโปเนี่ยไม่อยากดียีสิติดตั้งออลุบไปดีเลยเอ้าแล้วบาลุขอเลยเยซูเยซูเวเนาะ มาบุคคลเฉยๆเรียนมิชชันนารีกรรมนี้เยซูจะเข้าหรอจะตาเกียงชําชําแล้วจะเข้าตาบุคคลชําชําแล้วจะเข้าเนาะจะเข้าไปที่กรรมนี้อ๋อแกจะกรรมนี้พิเศษดีเสอินเนตรีโคเลเยซูดูหรอพิเศษมั้ยติดตั้งสิมั้ย เอ้าบาลุขอเลยเยซูขอเลยเนาะเยซูติเลยลูกขอเลยเนาะจังโอ้ลูกเดียวเจ้ากว่าเยซูติเนี่ยลูกเปียวอีกูบาอีสิเนี่ยลูกเลยกูบาดิติกันเนี่ยลูกเลยกูมาบามาไม่ซีซุนเยซูเวลูกเปียวโลยามาเปียวเลยหักจะแกน้อมใหม่เอ้ขันนี้จะน้อมใหม่เอ้จะกูเข้าน้อมใหม่มันลอยจะเข้าโลลอยยาติกามาวิแกจะตาวันนี้ที่จะคอยติกามาวิมั้ย นี่เราจะเข้ามาบาลาบาลาจะเข้าเนาะว่าที่เราพบกันเลยไปแล้วเราก็ลองมาไหมอ่ะอันนั้นมาเจสุโอเคอ่ะเจ้าพอที่ไปโอเคด้วยนั่นเราตัวเจสุจะเข้าลอยลอยอะไรกันเลยลอยลอยของกันเลยลอยพบกันยังลอยอยู่ได้ไหมอ๋อเจสุสวยแล้วเจ้าเนาะอันนี้ยังกู้ตัวเลยตัวเจสุอยู่เลยอากู้ตัวเลยตัวเจสุอยู่เลยอ๋อ ลูกก็เช็ดเบาเว่ยเด็กกำลังดีเช็ดเบาเกี้ยวอันนั้นเจ้าเช็ดเขาเลยลูกกี่วันแล้วแม่มาสอนเด็กอ่ะเหรอเออเนาะเช็ดเบาเกี้ยวน้องมาลงมาเนี่ยเกี้ยวเท่าล้อเกี้ยวแต่ได้เกี้ยวแต่ได้เจ้าน้องอีน้องเช็ดเขาอีหรอเช็ดเขาเลยกี่อันละอ่ะเด็กกำลังดีเออเช็ดเขาเลยอันนี้ว่าจะหรอว่าเว่ยอ่ะนั่นที่ใจเขาตัวน้องละอ่ะเลิกกี่อันเด็กกำลังดีเออ จากกูเกี้ยวจากนู้นอ๋อจากกูเกี้ยวเรื่องเรื่องหรอแม่เออเนาะจังบุ๊ชอ่ะเดี๋ยวโอ้ก็ได้จากกูเป็นเชื่อกี้หรอแม่อันนี้เลยจากกูเลยเชื่อเลยหรอแม่
တော့ဝတ္တကမှာကျေစုပြုတယ်ဆိုအဲ့ဒါပဲနော်ကဲဥမာပြင်မိဘကျေစုတွေရှိတယ်သာသမီဟောရှိတယ်ဆိုတော့သာမိဘကသာသမီဘုံမှာဘာမှမလုပ်ပဲဘာမှမရှိပဲဆိုရင်ကျေစုဆိုတာဖြစ်လာမလားဖြစ်လာပါဘူးအတော်တော့ရပါတော့ကျောင်းမောဖားတဲ့လက်ကျောင်းနာပဲဘုံဘောင်းကုန်းတော့အမျိုးမျိုးဘာပြူစီဝဲဘာတောင်းဝဲဘာကောင်းဘာမှဖလားတော့မေးကျောင်းတော့ခြားခံကဟာယူရခဲ့ကြမမဖားတဲ့ခိုင်းပြတယ်ပြီးပြီးတော့မေးใช่အဲ့တော့ကျောင်းဘောကဲအောင်ဘဘူးလို့ဒီကြမဖားခေါ်တာဟောကဝဲရတကမှာလေဟောတကကျောင်းတော့ကိုရကျွန်တော်လည်းပြည့်စည်ရောကြည်စုပြုမယားတောင်းဟောကိုနေကောဒူဝန်ဒူဝန်ဒူဝန်တတိုင်းမေးကိုခောက်ခန့်တတိုင်းမေးဟာจ้าကျောင်းမိဘကျေစုရှိတယ်ဆိုတော့အဲ့ဒါကိုပြောတာဟောဆရာသမားကျေစုရှိတယ်ဆိုတော့အဲ့ဒါပဲလေဆရာသမားတစ်လုံးနှလုံးအစပင်ပြရတယ်ပြောပြရတယ်မွေးမာလို့တို့ညီတို့မွေးညာတရားလည်းပေါ်အောင်လည်းပေါ်မွေးချက်ကုန်မွေးရနော်အဲ့တော့ကျောင်းပေါ်ချက်ကုန်တော့အတော်ကုန်ကုန်တော့လို့မကုနာမခံလို့ကုနာရမလားချက်လက်ကုနာတော့ကုန်တော့လို့ရဟောကုနာနာကိုတော်လေလားကုနာဟောကုနာခေါ်ပြောတော့ချင်တော့လေကုနာကိုရဲ့အတိတ်ပဲရပါလေဆိုတော့ဟောအာလောတိကျဟိုကဲတကမလားဒီခမနီလကနောယောခယောပဒေမခမနီလောမယခမနီလာနောဘောဒီသူချွားပြောလိုက်ကြာဟာယောတကမလားဒီဟောအခုလူရဲ့ဒီအခုမှထိုင်နေငါတို့ကလည်းပါလေလူရဲ့ကိုယ်လာမှာသွားလာရတဲ့ပုံတွေကဘာလဲလူပဲသူတို့ကဘာလဲသွားတဲ့လူလာတဲ့လူငါတို့ကရောထိုင်တဲ့လူနားထောင်နေတဲ့လူခေါ်နေတဲ့လူတော့ဘာလို့လဲရမလို့လေအတိအနော်ကျန်းအမနီကျန်းမင်းနောက်ကဘယ်လိုရမလဲအဘယ်တော့ချင်းတော့ချင်းနာကျဲလောကျဲဖန့်ကျဲနော်ချဲလက်ဘာတော့ကျောင်းကိုရတာကုနာတကမလို့ဟောကိုမတူအောင်ဟုတ်ပဲပြောင်းပေါ်ပြတတ်တဲ့အရာကိုကုန်လို့ခေါ်တယ်မဟုတ်လားဘုလကခိုင်ကောင်းကြီးမှာဘုလကခိုင်ကောင်းလားချက်ကြီးတော့မချင်ရတဲ့ကမသိခိုင်ကောင်းကြီးတော့မကုန်ချက်လားလကားသေးရောမကုန်ရီလို့ဒီမဘာလာမှာဘာသာဝိဒါကုန်လဲပြီးရမယ်လာဒီဘာလာမို့မတိုင်းဘာဘာလာဖြူဝဲဝဲရောမဟုတ်လားဟောအဲနော်ပြောင်းပဲကြည့်ကြည့်ရောစာဝတ်ဒီမချင်လဲမကုန်ကဲဆောင်ကျွန်တော်မရင်းတော့မကိုရီလို့နော်အဲနော်တေတိလကနော်စင်ရသားကိုဝတ်မနေနေရနေရစဆောင်လကသည်တေတိကိုဝတ်မနေနေရနေလကတဲ့ကုတ်ကိုရောတကဟောဒုလောယူရလကတဲ့ကုတ်ကိုရောမယားဆွမ်းနာတော်ချာလဲဂျာနောသူကြတာတရားနာလည်းပုဂ္ဂိုလ်ကတရားနာဆိုတဲ့ကိုဩတရားစိတ်မြစားတော့နော်ဘုရားလူသားတော်နော်စေညမအကောဝမ်းချက်ကောတော်ချာဝဲတဲ့ကိုရလဟောလက်ကလည်းလက်ကတာပါကုန်းသာဧတသိရလောင်းသာထူချောင်းတမြောင်းတော်မကုတ်တကံလို့ဒီဟောတို့ကျောလက်ကချက်တယ်လောင်းမချနိုင်မကုတ်လောက်ခါလက်ကနော်ချက်ခံတော်လဲမကုတ်ဟောမှာဘောချက်စေနာလက်ကဆစ်စီတမချောင်းလဲမကုတ်မာဘောကဲတော်ချောင်းမချောင်းလဲမကုတ်ရလောင်းချင်းတော်တော်ဘာလာချင်းတော်တော်ကြောင့်ကျွန်တော်ဒီမကောရောဟောနာသူကောနောနောတကမလီဟောကျောင်းတော်ကောကျေးဇူးနောတာဖလွန်ဟောတကမလီမာဟာချက်ကြီးဟောတော့တန်ရဟောချက်တကချက်ကြီးရအချမ်းဟောတော့ချင်းတော်တန်ရကတော့လည်းဘယ်လိုမသိရလို့ချက်ကချမ်းအံပေါင်းရမလားဟောနောကျောင်းကောဒီဟောတဲ့ကြီးကောဒီဟောတဲ့အနာဟောမကောကျေးဇူးဟောတဲ့ကြီးဟောတဲ့အန်စီဟောရမလားဟောနောဟောနောကဲတကံမလဲတကံမလဲကျူပါကြည်တယ်ဟောလပေါ်ကြဟိုချက်လကကြည်ကျော်မတန်နဲ့ဘလောလကမနကနမကရဆောင်လဲချက်လကဟိုချက်လကကြည်ဟောလပေါ်မသိကြီးမဟာအဝကရံဖဲကြည်နာမကချာကရံဖဲကြည်ရမကြည်လကျုံလောပြရဖဲကြည်ရတယ်အောင်လို့ကြည်ကြည်ကြည်ကျုံဟောလေတော့ကျောင်းကံဖဲကြည်သွားပါလားဟောတော့ချက်လကကိုဒီရတကံမလားဒီဟောလကျုံဟောမဟာအနာနမကောတကံမလားဒီဟောကျောင်းကောင်နော်နော်လောကီကော PCO ဆရာသူအနာရသက်စေတာရေစင်လာတာရေတန်ကောင်းတာတွေကစနော်အဲ့ညလူတွေချစ်တဲ့ခင်ဗျာစားတာကောင်တွေသူ့ရဲ့ကောင်တွေအဲ့ကောင်တွေကဒီပိုင်းနော်အဲ့ဒီကောင်ရဲ့စိဘောကကိုမစီရဘူးလား
mako chi de sa de mako le chao de ga ma di wo le khong bi ya ho ja lo le ga no wo ti dan si lo ma ya ji nan ta ga ma di ne ge pha ta no pa chi de pa da lo se ya ya ma di ja ne ge pha ga kho de mako se chi kho wa ma chan no kho ya no ba ya de ga ma di na ba ma ma ni ya ho ba tu si ni ya ho အဲကြောင့်ဂျေစုကိုယ်လေးခုနကိုယ်ဆိုငါပါလဲငါပဲသူလဲငါသူတော့ကောင်းလားငါသူမှန်းလားဆိုတာတခါလဲပါတာမဟုတ်သေးဘူးเนาะတချို့ကြတော့လိုက်ပြစူးစားအာတုံကြည့်ညံတကူရယူပါသေးရဲ့เนาะကျောင်းကုတော်ပဲတော့တော့ကျောင်းလောကီကုရှိလဲလောကုတ္တရာကုရှိတယ်မှန်းကြည်တယ်တော့လည်းမဟုတ်လဲကျောင်းမချနာကုရဲ့တကယ်လောကီကုလောကီဘာသာဝိရဒုထောရမယ။ဟိုဒေယတုတုဒေအာနတုဒေជីအာကျွန်တော်တေဟောလို့ပုံကောင်းကိုလို့ရမယ။ဟိုတော့နာလွန်နိုင်ရလလောကုတ္တရာဘယ်နောလို့ဇေယသင်္လာတမာတိပညာမတော်လို့ရတော့။ကျောင်းကိုလိုပါတော့တက္ကမတိ။ဘာလို့ရတာ။ကျောင်းဘောကိုလေကျွန်တော်ဩတက္ကမတိဟော။ကျောင်းကြိုက်ကစားကောအာရဟံတေသမသာဗုဒ္ဓတေအမမအကုတ်တက္ကမတိဟော။ကျလေဒုနောအကောလေကျွန်တော်ပြောဝဲမနေတော့တကယ်ဝဲမဆန်တော့မယ်ဝါဝဲမနေရတယ်အောင်လို့နေရဟောတော့ကျွန်တော်ရမယ်ကျောင်းဘုကုနာဂုံတော့တကယ်မတော့ပေါ်ပါအောင်မယ်အဲမကောလေကျွန်တော်တာနေဖလောင်းချက်ပဲလို့ရမယ်အရဟံတာနေဖလောင်းချက်ကိုနောအရဟံဟောလို့မနေလကတတ်တော့မကြိုက်တော့မချက်ပြရလို့မယ်သမာသာဘုဒ္ဓဂုံဖလောင်းတာတာနေဖလောင်းရဲ့မနေလကတတ်တော့လည်းဟောဝဲမကြိုက်တော့မယားအော်နော်အော်ကျောင်းကိုဆိုတာသင်စားပြတ်တယ်တာနေဘောကျတော့ဟောအော်နော်တကယ်မလားဒီဒီမွေးအမွေးကြီးမချနော်လေဘုံတော့ဟောကျောင်းကိုကြိုက်ခေါ်တိတာနေဘောကြိုက်ဟောချက်လက်ကြိုက်ခေါ်တော့ကျတော့လေတာနေဘောကြိုက်ကြိုက်ရမချနော်လေဂௌတုမိတိတာလားလက္ခဏာရမလားထောခေါ်ကြိုက်ဘောတာနေဘောထောထောတော့မချနော်လေဟောမယအမေတော့ကိုကြဲ့ဟိုတာနေဖို့တော့တော့ကပြိနောမချနော်လေမယသူတော်ကောင်းကိုကြဲ့ဟိုတာနေဖို့သူတော်ကောင်းသူတော်ကောင်းတော့မချနော်လေမယကျွန်တော်ကိုရစမ်းလေကိုကျောင်းချက်လက်ကောင်းတော့တာနေဖို့မယကျောင်းတာနေဖို့ရှာကိုကျော်တကယ်တော့ဘာခမင်းတဲ့ညဘာသာကိုရဘာသာကိုဘာသာကိုရဘာသာကိုဘာသာကိုကိုကျောင်းကျောင်းကုံတော့လိုက်ရမယအစီပုံညာတော့အာမပတိလေဘယ်တော့မှမရအောင်ကျောင်းလက်ကောင်းပါလို့ပုံညာမေးခိုင်ကောင်းအကင်းကဲမိသားမိသမီးကျအာကမ္မမအာပတိလေလက်ကမှာခိတာမရအောင်ဒီကြောင့်မကျွန်တော်လည်းမကောခိကမတဲ့ခိရကျောင်းမတဲ့နောက်မကောပြီးတော့တကောင်လေးပေါ့အိုးနော်မရအောင်အဲ့တော့သူလူဆဆဟောမြို့မြရပေါ်ရဟောအိုးနော်ကျောင်းတန်းတော်ဆိုရတကမာလီလေလောကုတ္တရာသာသနာထမလီအကုန်ဩဇရတကမယအောသီလတရားမကောသမာတိရောမကောပညာမကောတကမယနဘာသာလေလောကုတ္တရာထောပံဘေလီပေါင်းတဲ့မဲ့ဖို့နိဗ္ဗာန်တဲ့လက်ခေါဟမကဲသူတကမယဒီမှာဘာဟုဟောတော့မယအော်နော်မကောတလောပါတကမယနမကဲမေသားလကနမကဲဆိုတော့လကနဘာလို့အရင်ချင်းတော်လို့ပုံမယကျဲ့ကျောင်းလောဝါကျန်မာနေရတဲ့ကောင်တို့ဒီကျေနလူလမောဝါနခေကောင်လေးကြီးဝါနခါတာတိကြခါတာလေးပြေဝါမြို့မြို့ရမယနခေလူချမ်းတိဂျမ်ကိုဝါရတဲ့ကောင်မယလောလောဟာလူချမ်းကြရောကမ္မလေးယူဆောင်ပါရတယ်ကောင်ဟောဘယ်တော့သူစီတော့ရမယအဲတော့ကျောင်းချက်လက်ကုံတော့တာနေဖလောင်းချက်တကောင်လေးဟောချက်လက်ကလည်းမချနော်လေချက်လက်ကျောင်းမချနော်လေအကြီးတွေ့တယ်တော့ရမယအဲတော့တကောင်မလေးဟောကျောင်းတော့ခွဲတာကိုရမယကဲလကမလောထခုံတော့ကျေတကမလေးဟောထောခေါ်တော့ဘယ်မဲ့လဲဘူးမဲတရားကိုယ်တော်ကဘယ်နှပါလဲ6ပါးတကမလေးနေရတရားကိုယ်တော်ပါဠိ6ပါးပါဠိရတကမလေးချုပ်ပါကဲချုပ်ရောနေရောဘယ်ခါတော့ဘဂဝါတဓမ္မသံဃေတိကောအာဂါလိကောဧကိမတိကောဘုရောနံပါတိကပါလေတဲ့သွဲခတော်ဘဂဝတ္တကံမောနော်သွဲခတော်ကောင်းစွာဟောကြားတော်မူပါ၏ဟော
刚说佛家亲看佛家看呀亲够着了吗那这个这看你那老给给那老外帮他们这看你都把东西这个哪里好把东西把东西这个哪里哦那哎呦家有都是个这个哪里好所以看到刚说佛家的母爱别比别个话他们说别的这样我这样都不好在个啥个呢把钱来拖呢他会落位的落位落位的没落位的回位的给给这个哪里好阿妈那地也不来的来到那地方给把路上那地不会的这一下阿妈就预备了个老娃子妈呀我得找老皮皮大大这种路呀妈呀哦那老皮皮大大也那看皮皮大大一家给我跑出那跑个地方拉的干嘛的那个拉娃家跑跑不要的跑那里打他们的干嘛呀叫我得压力讲到了这个啥个啊路啊他啊比这个走过错的了盘了我可以的有的这个话了这个嘛的好是啊那叫我那么去弄口罩的这个嘛的脱口罩脱口罩好叫我这个嘛的脱口罩这个三个嘛脱了盘了我们可脱身弄一滴了脱一盘嘛的脱一瓶呀脱一单那脱一不去弄脱的脱了现在有没有佛为了什么这个没有意义了意义了没有没有那这个那么什么口罩呢刚刚默默一个的里里的三面面都等不他比较好家请看一下的没有还有这个没有来的给给给陈老来关于来的陈老来的给你们来的就能读一个他说话都不能读没有在这里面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 在这里叫来来来我给你的盘了七八度要让他对你玩我也叫来来我给你的盘了看给你看我也很好的感觉的好叫我还来还吃来还我给你的八度的八里沙的感觉那来的吃来那我给你的八干的里沙的给你看看我给你看看我给你看给不把我的一样把就把他们给了给你给你叫这个啥子我问你我说我的样子的话我不管他说的因为你的话我会出没他们给你了这个你们呀那给我的这样那说那个八卦我在我那多的话我们的八卦我的两个人叫脱口站的八卦的将来这个啥我和你我话了好那我那叫这个那里还给他吃快他们老爹破了个我看见破了个这块能落地机啊没有把落地机干嘛的把落地机没得看见的破了个没落这块能破了那可不用没得不得没有被问他们的就没落没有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 那看到不累吗这个人没有拉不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 拉那巴蒂哥哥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 杀的不够呗对吗杀的不够对吗对哦对呀你会弄的对呀对呀今天的一千的把地的千万的压的是吧都没有多少表面都没有没有都没有过了表面来过没有来过过单期吗拿了好
ချမ်းမာလို့ခမ်းမာလို့ဘီနဲ့ကိုနဲ့ချက်လက်ဖားနေတဲ့ဘလို့ဩဝါခလုံးအကြဘလို့နော်မိုင်းနဲ့နေသည်ထုံတိုင်းတကောဟောဟောနေသည်ဟာလို့ဒီဘလို့နေသည်ထုံတိုင်းတကောလေဟောအောဝါမှာတရားဝတိချာလို့ဟောထော်ဒီကြားဆိုရတဲ့ကံမာဒီမဲ့တော်ဖို့တော်တဲ့လဖားထောချင်တဲ့ချင်တို့ကမာဝါတဲ့ချာမာတရားဝတဲ့ကောဟောယုတ်တရားနဲ့တရားတရားလို့ရယုတ်တရားနဲ့တရားတော့ဩနဲ့ရတဲ့ဦးမအမွေးရနဲ့အမယုံမတရားဝတ
ကိုတရားမဟုတ်ဘူးကိုကျင့်ပါနော်ယဟန္တာရေမြိုင်းတရားဘယ်တော့ပဲတွေ့တွေ့အဲယဟန္တာကိုတွေ့တရားသူ့ကိုတွေ့တရားပဲကိုယ်တိုင်ကိုတွေ့တရားမဟုတ်ကိုယ်တိုင်ကျင့်ကြပါရမယ်တရားအလို့ပေါ့အာယမုယဖာမချက်ပေါ်လောကလေးတောင်းပြလည်းကောနမိချက်ပေါ်စီလောနင်ရတယ်ဟောလို့ဒီမွေးဒီပန်ဒိတ်ကြီးကတော့မွေးရောတော့ကချာပါတာကချာပါမဝင်ရဟောဟောကွယ်မရလေတက္ကမသည်တရားတော်ဆိုတာဘုရားကကောင်းကောင်းမွန်မွန်ဟောကြားခြင်းဖြစ်တယ်။နောက်ပြီးတော့ကိုယ်တိုင်တွေ့ကြုံခံစားရတယ်ကုန်းတော်။အဲ့ဒါကြောင့်တက္ကမသီထော်သည်ချွန်းနာဝောသည်ကွန်ဒီတက္ကမသီဟောအချွန်းနာတာသည်ကံထော်ကုန်တာဒီတက္ကမသီဘာမှယူတယ်ဘာချင်းယူတယ်မရ။ကဲကာယကံဝစီကံမနောကံဟလောကံလည်းကျင်းတော့ဟုတ်ကံကြောမမယမစံသားရနာတိယမယ။နမနောတိယကစားတော့မယ။ဘုရားတန်တဲ့ကြီးကကိုယ်ဘယ်နောပိုင်အောင်မယ။ကုသိုလ်ဆိုတာအကောင်းကျိုးတွေအကုသိုလ်ဆိုတာဒုက္ခပဲဟောမလားဆန်းကြည့်လေမယ်။ဟုတ်နော်။နတ်ဆောင်တိယပါမယ်။တန်တဲ့ကြီးကိုတက္ကမေကိုတိုင်ပဲတွေ့ကြုံခံစားရမယ်။သူတစ်ပါးကိုတွေ့သူတစ်ပါးလက်တွေ့နေကိုတိုင်ယူပြီးတော့ခံစားလို့မရဘူး။ဟော။ဘယ်လိုမှနဲ့တဲ့ဖော်တော့ကိုကဘောတော့တက္ကမသည်ကျေစားတက္ကမလည်းကျင်းမှကြော်ရမှာဟုတ်ပြီအမောတော်ကျွန်တော်လည်းနဘတော်အာကာလိကောတက္ကမကျွန်တော်လည်းအာကာလိကောကာလလေးလားဟောကာလတော့အခအာမအိုဝေခအိုဝေတက္ကမပါကျွန်တော်ကလည်းအခအိုဝေအချိန်ပိုင်းသားမရှိဘူးလေးလားဟောအခုကျင့်ခုတွေ့ပဲဟောနကျင့်တော်ခါယုံနမနိယကေဟုမွေတက္ကမဟောအခုကျင့်ရင်အခုပဲတွေ့တယ်အခုပဲရတယ်နော်နော်ဘာမကျွန်တော်ခေါ်တာလဲတက္ကမသီခေါ်ခေါ်တာခေါ်တာအတော်တက္ကမသီမဲ့ခေါ်ဖို့ထောတယ်ရမယ်မဲ့ထောဖို့တော့လမောရချွန်းတက္ကရောရောခါမှာဒါနသီလဘာဝနာပဲကြည့်ရမယ်ချက်လက်တာကတော့ခမဘောပလောင်းဝိုင်းခမသီလောပါတယ်ရမယ်မဟာနမတိလောဘလောဘသောစလေကျေလောဘသည်ကျေနစုမဘွေလေကျေတော့နမတိကညာဟာတော့တရားဟောဟုတ်တော့မိရနမဖက်ကစုတော့မေးဟိုဘယ်တော့လောခုညင်းလဲခုအေးရဲ့ဒီမိရနော်အဲ့လိုပဲလောဘခုတိုင်းခုညင်းပဲနော်ဒေါသခုပယ်တိုင်းခုညင်းပဲနော်မောဟခုပယ်ခုညင်းရဲ့နော်အဲ့ကြောင့်အာကာလိကောအချေကံသာစီရလားမရှိဘူးအာအာတောတောကယောမနိယကဲကေဟိုမမွေအာဒုက္ခနေဟောပေါ့ဝင်တယ်ထွက်တယ်သာထောင်းသာလောင်ဒုတာဩသာထောင်းဩလီမှုအာသာလောင်ဩလီမှုမယကဲတော့အောင်နာဒါကျဓမ္မကောလောဘဒေါသတဲ့ဝိသိဝိုင်းလောင်မာဝိုင်းညောင်ပဲတရားတော်ခါရမယဒါဝကချာမယကိုပိုင်ညာနဲ့တွေ့တယ်နော်အနောကေဟိုမမယအဲ့အခုကျင်ခုသိအကာလိကဟောတန်တဲ့ကြီးကဘာမှလည်းကချာတော့အကာလိကခဝိမာခဏိခါတော့မယမကျွန်တော်ခေါ်လဲတက္ကမသီဟောခေါ်ရဟောဟောအလောတလည်းအဲ့လိုတက္ကမမယအောင်းလာကျွန်တော်လည်းတန်တဲ့ကြီးကအကာလိကအေဟိပါတိကောနော်အလပ္ပဇာလေဣဟိပါတိကောဣဟိပါတိကောဣဟိရဲ့ပါတိကယူဝါလာကြည့်လို့ရတယ်နော်နေရမယ်အထောရောကြိုက်ကစားဟောကြည့်ကြည့်လို့ဟာတဲ့ကချာလို့ခတ်ဝီဟောအချိန်မရွေးပဲမယုံဘူးလားမယုံရင်လာစမ်းကြည့်လိုက်မယ်ဒါလည်းနေဝါကြတော့ကဲမာရုကချာစီရတော့မယ်အထောရောရှင်းတယ်အထောရောရုပ်တရားနဲ့တရားခန္ဓာ၅ပါးလေရှင်းနေမှာလို့ယူမာလုခသီယခကိုလည်းခါပါမယ။အခုအစာတို့ကုစားတဲ့ကုစားလေးလားသူတိကုတွေ့ပဲနော်။နော်ကြောက်အတဏျာဟုတ်ကဲ့နေလို့ဟော။နော်ကြောက်ဟောတက္ကမသီပဏိဝါထောယောအစန္ဒခံနိုင်တယ်။ဟော
ကျွန်တော်လည်းတက္ကမသည်ကြောင်းယူနေရဆိုမန်တစားလက်ရကြောင်းယူရမှာဒုက္ခခဏချောက်ဒုက္ခမွေရမွေရချင်းတော်တော့နာကြီးနော်ဒုက္ခနဲ့မတောင်းတော့မောင်မန်ချင်းတော်ယူပါဦးမန်ဘယ်အားကြောက်ရောရောမွေဘယ်တိုင်းယူတော့ရောမန်ထောက်တကယ်လားလို့ရောမန်ဒီကိစ္စကတော့တော့ထားပါမန်ဘုရားထောက်အားပေါ့မွေမချင်းတော်လည်းတော့ဒုက္ခရောမန်ကိုယ်တိုင်စမ်းလို့မရဘူးလားโอ้อนอนหอถ้าเจ้าเอหิปาติกาโกฏันลายอกพี่รอสังฆจิโลยาเลยไม่อยู่ด้วยบ่เนาะค่ะเนี่ยเนี่ยตะกันเลยพี่เนี่ยค่ะอันเนี่ยเราบ่มาอูรู้สุแล้วมาสุนอนมวยอ่ะหรอไม่อยู่ล่ะสังฆะอยู่ในสังฆะหมดบ่เป็นอนุมวยอ่ะมั้ยอยู่แล้วอาถึกออกมาเว้ยหรอเจ้าจะตันอลิดาเป็นอนุล่ะมั้ยမကြမ်းလာကြည့်စမ်းကြည့်ဆိုရောရေဘောကိုအဲ့နေလို့ပဲပြထတော့ပါနဲ့ပဲဟောဘယ်တော့မဲစေဟောဧခိပါတိကဂௌတော်ဟောအစသခဏနဲ့ဖဲ့ဖိတ်ခေါ်ထက်ရမယ်ကနနာမောကြစီရဒီဒီဟောအဲ့လိုမျိုးစစ်စစ်မခံတဲ့တရားဆိုတာတရားစစ်မှာပါမလားဟောတရားဆိုလို့ရှိရင်အမေးတဲ့ခံနိုင်ရမယ်စစ်စစ်ခံနိုင်ရမယ်နော်เออน้องจาซีเฉยๆนะเนี่ยว่าน้องจาซีเนี่ยเอ๊ะๆจ้ะน้องมาโดนละหม่อมอ่ะแล้วตะกามานี่หรอเอออคุเตียกูรอว่ารออคุเตียนี่พญาขอได้เมตตาพุทธเตียดีทีละตมานี่ปัญญานี่ไม่อยู่ล่ะล่ะสั่นโลยะเลยมีโลยะเลยเนาะอะล่ะเตียยะบาเลยกุรอเอหิปาติกะกุรอตะกาหรอเออน้องแกอาจารย์เนี่ยญาติกันมาดินี่ล่ะหรออ๋อเนาะฉันก็เลยเอหิปาติโกโอปนิยิโกตะกามาดีกว่าทําไมล่ะฉันก็เลยโอปนิยิโกโอปนิยิกาโอปนิยิโกตัวบาเลยสิทธิ์แท้มาณโลกาแท้มาอเมตันส่องทาไถ่เลยดีกว่าหรอเนาะแต่แท้มาแล้วလက်ပတာတွေပံဘောင်ကီထောင်းဘောင်ကီထောင်းဒီပါတော့မယ်တဲ့အောင်ကီထောင်းကတဲ့ကြီးလို့တကမလီဟောကျန်တော့မစတော့ကတော့လဲဟောကတော့ဟောထောင်းလည်းကျွန်တော်နောင်ကီထောင်းလက်ပတာတွေပံနေတော့တကဟောကျန်ကဲလက်ပတာတွေပံကုနေကတော့ဘောင်ကီရှင်တော့လဲဘောင်ကီထောင်းအောင်ကီရှင်တယ်ရပါလိမ့်ဟောဒီတော့ဆိုင်နှလုံးထဲမှာနေတန်နေတန်အဲ့ရထနဲ့အဲ့ရဝတိတိတနေကုန်24နာရီတော့အဲ့ကြော်တာထားပါတော့စေတမဘာတွေထက်ထားလဲအမြဲတမ်းဘာတွေစောင့်ထားလဲစောင့်ထားတာအဒေါ်လာတွေဟောဒေါ်လာတွေထက်ထားတယ်ဘာတွေထက်ထားတယ်သမီးတွေထက်ထားတယ်ဇနီးမယားတွေထက်ထားတယ်လင်ယောက်ျားတွေထက်ထားတယ်ဟိုးတဲ့အဲရဲ့ကျောင်းတွေထက်ထားတယ်အပြင်အာယုတွေမထက်ထားဘူးလားထက်ထားပါရဲ့ချစ်မောင်တွေညို့မောင်မယားအော်နော်အော်နော်ကြောက်ဖို့လို့ရဟတာလို့ဘုရားမောင်နေတာပြင်အမှန်ချော်လို့ရဟောတပိသူပေါ်လို့ပုံမရတာနိုင်တာအော်နော်အော်နော်အရင်မှမလေးတပိသူပေါ်ရဟောအော်ယေရနာမထက်ဘူးအမိုက်တွေပဲထက်ထက်ဝမ်းတပိသူတော်တက္ကမသည်နတိတရွေးမင်းတော်သည်ယူဥရတက္ကမသည်ချွနာတဲ့နာချွနာဥရတဲ့အမလေးအနတ်တဲ့ဒီနတ်တဲ့နတ်ရနတ်ဥရတဲ့အမလေးမရှင်းတော့တဲ့အမလေးမရှင်းဘူးသူအမိုက်ဝမ်းအကြောင်းဝတဲ့အမလေးပါခင်ချပီးသူပေါ်ကြဟိုလက်ပတာတွေပါဖလောကိုင်းချွန်လက်ကြီးဝါသေးဝမ်းအပါချွန်ကြောက်လက်ကိုင်းပါခင်ချွန်လည်းချပီးသူပေါ်ပေါ်ကျေယူဟပါရရပါလေ။မားလေးမားလေး။ဘုရားပိုင်ကံချပြီးသူပေါ်နေ။ရှာ။ဘုရားဘုရားပါရဒီကမှာလေး။ဘုရားပါရဟော။အဲ့တော့တရားတော်တက္ကမသည်ဩပနေကစတ္တမအမြဲတမ်းဆောင်တာထိုက်တယ်။ဟော။ခေါ်တော့တော့ကိယမေတ္တာတော့ထိုင်ရလို့လေဒါဒီနေ့ဆန်တော့ချိန်တော့ခုနကျမပေါ်လဲကျွန်တော်ကိယတော်တက္ကမသည်ဒီနေ့ကောင်းဆုံးတဲ့လမ်းကတော့တဲ့ဒီကဟော။ဒါသာလောကီဘာမေတ္တကဝေရောဘာမမေရတကဝေရောမာယံဘာတော့မေအေလောကီတဲ့လောကီတဲ့အေဒီလောတကဝေဟောဟုတ်ကြောကနနနောအောင်ကြဝေစီယမယမနနောယေသေးတရားမယအောင်ကြအောင်ကြရတကဝေရောအောင်ကြဝေစီနောလေအောင်ကြဲတကယ်ချက်ပြီးသူအမနပြရတရားမယဟော
我把我给这边的问题也给你们啊。对。那我们班闹腾了，我给了大王们啊，这个罗巴达一个的，都闹了罗巴达一场子，你们有几啊？这个没有。没有。哦，把那个这边的阿妈这个哈，那。那的啊，没脱口的啊，没啊，这个没的。没想到口味都变了，没啊？吃皮都口了。家里人在山岗路上走，地上怎么的冰呀？走这个怕没地方铺地方，那边那个怕呀没啊？你在口罩铺没这个怕，没脱不了这个没的哈。还乱那边没在口罩，来那边我地没脱这个哈。哦，喏。张伯的干那的三宝的，买个一厘米多，买个那么大大，买个宝，等等等的三米的买一，吃了就那么多，那给了大的怕太阳了，这个好。对。那里那马路单位了高，那那个那的铺的马路单位了高，吃了就那么大把把买，我来托比的干没有。对。没给你还光一，没给你地方老吃这个好。对。那给我们过去比多少这个怎么样？拜托你的啥了，怎么样？我给从哪里的包都包的，这比如都八十年，怎么样？那这个没得好。咱那楼上嘛，把这来吃楼下的。对呀，等下这样，我呀，孤独的他呀，我呀。对。那老这个没得，没哈的比较我的了，好。不罗尼基瓦杜罗冈的这个地方呢，不罗尼的地库都南来的，我们的木法的吃了，他妈的地基都荒的，地方呢乐贵啊，乐啊，这个没得。乐贵啊。不嘞，就那路的大把那吃比都真少呀，你们看下这个没得？哦，俺弄得不好呀，妈呀！那，像我这个那里啊，把咱三日摘的同乐，还吃都放个老的去吃摘不，妈呀！他们把给俺吃那这个没得？吃比都包的，妈呀！把给俺为啥吃那包的这个没得？空包的呀，妈呀！没看地大的，妈呀！那个没看地大，因为这个没的，哦，这马蹄跑过来，妈呀！路对了，通过这第二家，我先弄这个没的，怎么从哪来？光来这从哪路过没？哎，哦，那，将我的包包里啊，别让鸡那鸡要来鸡爷这个没有？哎，上午今天牛牛来的，不光都不要吃那的，妈呀！给那个大队吧，帮给俺摘了好多，吃他妈的你们没得的，你的。老爸给他妈你的呀，你的。老爸给哪你的？哦，老大给哪你的呀，你的。毛哈子给哪你的？哦，叫我脱口罩呢，好给那大队碰到比呀比呀的干么的？比咯，啊比咯，好比呀么呀？对。叫我那姑爷叫我来，我把你一个十斤麻面的上来抬的，这样咯。真的这个没的，我把你一个都，叫我那么大的朋友，我说呀，这样的呗，这样的偷摸他们输赢，被篱笆里搞多嘛的，把钱的吃了个那么一点哈。哎，咱现在嘛，上他们哎，这样我上他们心情没多大，关那阿头们，今年都阿头们，那两个人也不过对啊，然后被篱笆搞多，今天把我们删掉了。现在嘛，西瓜也被这么哎，这里被喏。这看那看到呗，阿哥罗阿哥阿妹都比阿妈呗喏，他们挨到第年的收银，把这种嘞，过给了阿妈哎呀的呀，伢的伢子估计是放在这边去了，谁他妈哎呀有那笔收银，谁也挨不了不老嘛，把苦把苦多些都够难，哦，大的话嘞的，那苦些那个多些的，我们不要这样的，我们不要了呀。那是能包的，卖包的，卖啊！给那我把你一个勾住哦，什么勾住嘞？叫那把这个平阳刚刚木火家亲看下的，这样说了，平阳里里啥的火的、标的、哪有的？平阳里这样哪里去？有的里啥哪里了？哦，嘛。俺都对着个皮下个地下的没有好嘞，都听见嘞咯。好古皮下嘞有的在山那嘞，你的包裹被好好地下有好的，所以皮下嘞有的在山地下那嘞，哦。这看到我说了声音，以后就把马蹄撒的，那马蹄洗干净咯。地下好嘞，地下好嘞，我滴就地下好嘞，皮下个都讲抓了嘞。地下好咱家的时候，哎哩，那就是你要皮下，没地下不要地下个地下那嘞。天马不稳，哦，天马不稳吧？天不来，就说不来打几个，还赔呀，输几多？
เตียโคเลยพวกว่าพี่ยาจ้าเลยสุดเตียยาเรามาสู้ลูกน้องขอไอ้เจ้าพี่ยาพี่มาเว้เตียสวรรค์นาบิโอสวรรค์สวรรค์ตาดุขเอ็งน้องเจ้าใจกระซ้ากรรมเนกิสีเนวละปายาเนกิสีเวขอถอยออกมาใจกระซ้าโอเคเนี่ยทงลุกไปแล้วต้องพูดถูกน้องใจกระซ้าชงนักเก็ตเราลูกจะครบแล้วหรอเออนอโอเคนอเอบาลเอเกนอจะอึจักซาโอเคเมื่อผมปริตาเดมชิโดมจําเปลพันดามาเตยานอเสร็จขึ้นมาเนาะเตยาขอเนี่ยปกว่าเนี่ยตัวเตเป้เป้สรอพยาจ่อได้มั้ยสรปลิญาเนี่ยสิ้นยามเลยขึ้นมาวะเนาะจ้ะเป็นรูปขึ้นมาเอ้าจังพยาก็ติดเลยเอ้าจังปิมาแล้วอีศีลน่ะเลยเนาะจ้ะเตยาเป็ดออกมาสรเตยาป่อออกมาสรเตยายะนาออกมาสรเนาะโอ้เตยาลิลิซาขอยมะกาวลิลิซาเล่นน่ะอยู่เนาะเออน่ะเตยาก็เลยอ่ะมั้ยมะคุณน่ะจังเลยมะดาได้กระชาเนาะอองดอไข่ข้าลูกเอ๋ยอ๋อเออน่ะน้องข้าตะสู้ข้าเราได้กันมาดีหรอจ้ะอุมาดอลาร์ถ้วยเนี่ยดอลาร์ถ้วยมะก้องมาแล้วคิดได้ติญญาคุณน่ะแล้วก็มาดอลาร์ไม่ถ้วยหรอกเออกูแล้วเว้ยอากูโดปิ๊ดมะล่ะปิ๊ดกูดอลาร์ถ้วยมาอยู่เตยาแล้วเว้ยตู้โหกูปิ๊ดมาอูมะล่ะตูแล้วเว้ยใส่สินยาอูมะล่ะเนาะบาจูเลยเตียายเยอะๆก็มาคีวะมาเกบายแล้วเดี๋ยวนี้ก็มาแล้วพอยอบบ่อยู่แล้วจีนเอามาเกบายอ่ะดิมาเล่นดาวจีนเอาอย่างมั้ยอ่ะมั้ยอ่ะบาพอกมามากอกูไปสั่งแล้วมากอบาญีนี่มามากอญาเลยตี้เลยเสร็จเลยทุกใบญีนี่อยู่เลยเนาะจ้ะตําบัวเลยส่งยาลงไม่ยาวတရားနဲ့တရားတော်ကိုနေရာနဲ့နေရာအများကြီးနဲ့အများကြီးတန်ဖိုးရှိတယ်ဘေးပြဿနာတွေဘာမှဖြစ်နိုင်တော့ဘူးတရားတန်ဖိုးတော့ငွေရကျေးကုန်လားဘာမှမကုန်ဘာမှမကုန်ပဲမလုံနိုင်ရင်ငွေရကျေးကုန်လဲဆိုတော့ကိုယ်လိုက်လောက်အောင်မအောင်ဟုတ်လားကျောင်းတရားတာပဲမယားဒါမှခန္ဓာလုံးနဲ့ကျွန်တော်လည်းကြံဖို့ပိစ္ဆတံဝေဒိတဘောဝိညုဟိကျွန်တော်လည်းပိဿတံဝေဒိတဘောဝေညုဟိပိဿတံအဖိအဖိလို့ရပါဘူးအဖိအဖိကတည်းကလက်ကကစားလက်ကတော့ရမှာဝေဒိတဘောတော့တိယသိရတယ်နော်ဝေညုဟိပညာရှိတော့ပညာရှိတော့မှတရားနှစ်ယောက်သုံးယောက်လေးယောက်ငါးယောက်ရှိရင်အဲ့ဒီတရားလည်းပဲနပတိတရားသူသိတဲ့တရားသူပဲသိတယ်နပနှစ်ဘုရားမသိနိုင်ဘူးပြရဘုရားညမယအသိအပြီးပဲသိရမှာသောတာပန်ဘုရားသောတာပန်ရရှိတဲ့တရားပဲသူသိတယ်ကိုသူ့အပေါ်မှာရှိတဲ့အရိယာပုဂ္ဂိုလ်တွေသိတာသူမသိဘူးနော်သက္ကာရကံလည်းပဲသက္ကာရကံရတဲ့တရားပဲသူသိတယ်သူခံစားတယ်နော်ကိုသူ့ထက်ဆင်းမြင့်တဲ့ပုဂ္ဂိုလ်ရဲ့တရားသူမသိနိုင်ဘူးဟောဘယ်တော့ဘုရားကြောင့်လဲပိစ္ဆတံအပိယတိကုစီကုံငါပဲသိတယ်ဟောကဲတကမာရီယုပ္ပချွနာတော်လောဘောပနာတိဝတိနာတိခရိနာတိနာတိကုဝါဒီလားလေကုဝါဒီနော်မပြရဘူးတကမာရီပြရပါရဲ့ဟောဟောမီလဝိုင်းသူရဲကအာလူဝါဒီဥိလူဝါဒီဥိဝဲဥိတဲ့ဟူရာပြရကြတကမာရီပြရပါဘာနဘုရားယေပြရလူပါရဲ့အာဟုမာနအာဝေမာနအာချမာနလောနောလောရမယအခုညနာဘတိယတရားအဝိသေဟတိယဟောတရားယုံကြည်ပြည့်စုံစီရမယတရားအရိယာပုဂ္ဂိုလ်သူတို့ရရှိတဲ့တရားသူတို့အသီးသီးပဲသိရအောင်အနမကျွန်တော်ခေါတာလေတရားမသိဟောခေါတာခေါတာဟောခွဲမယ်လေဘူးမယ်မယ်ကြောင့်ဘောတရားမသိဟောဝေလပလောနောမဝေဒဓမိသာစုဓမ္မဝါဒေဖုသေတိဓမ္မောယမယဟောနာအတုတော်ရာတုတော်လေပါတော်စီမမာရခေါ်စီတော်ယမယအမနိထောနောဟောမတိယတိယတိယဟောအဝနိထောတိကြအမမတိယတိယတိယဟောအမောဖာနိထောဖုတိဓမ္မတိယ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 ဤအနောဟောထောနောတိယဟောရွေ့တိကံမရိမယမလဲခါခေါ်တိယတိကံဆိုတော့ဒီဝိနည်းကြည့်တပါကြအမလီတာပဲသမောပါပါမယအိုးလက်ကျွန်တော်တရားလက်ထုံတော်တရားဤတရားမျိုးဒီဟောဟိုတော့ကန္နာနာနာမိဒါစုပါနာတရားမျိုးဒီနိထောလေဘာကေယနိထောတဲ့ဘုရားဤတရားမျိုးဒီဟောဘုရားဝေတရားမျိုးဒီဘုရားဤအဲ့ဒါတရားရသွားတာမသိဘူးနတ်လောဤလောမဟုတ်တရားဤမယဟိုတော့ကျောင်းဘုရားနောက်မှကျွန်တော်ခေါ်ကြလေတရားမျိုးဒီတရားကိုယ်တော်6ပါးထောခိုးတိုင်ရမယ်နဘာတိညသောဗျာကိုယ်တော်တိုင်ကောင်းစွာဟောကြားခံရခြင်းနဘာနှင့်
go to meaning, see at him. Nabado, a chain malay, a carmelay, chain me yue, Yasika ran at him. Oh, Navida Valet, Nabad, Nabadi, oh, Tuekado, Tandedu, Aga, Hippati, go, Nabalia Valet, Lavido, Mimia, Sandalo Yale, Pico Tayo, no, Mimia, so Pico Yale, no. Oh, yo yo ji ji na ye yin pe ko ya le tia a thong lo ya le a lo ji me yo u la no ya le no pe ko thai le no naw pi lo ba le na ba nga ba pi le sait cha ma saung le ba nga saung thai le no na ba cha lo a ti ti be tin si khan la ya le no pin ya si naw wei mu bi pin ya si ma lu mai le ya khan la lo ma ya lumai le ya la meow do ta le lo ba le da ji ne da phi ne sia di tia ko lo kwa mya lo ya la meow tia ko lo kwa mya ma nai yin tia ko ma ti yin tia le tu chu pe nai ma la ma pe nai ro no ho no a da ba ko do le tia ko do ho a le ja ju ma ga wi ta kha ta ka su sa o da ga ho တက္ကပါလေဝိသကာဝိသကာမွေးတော့ဝိသကာမှုအကြောင်းတကအနမအာတက္ကံတကမှုစာဟောအနမအမှုတကမှုစာအယဝိသကာနောမခွားဟောဟောတနောဝိသကာတဲ့တကကြီးကသူ့ရဲ့ဓာယိကမှဘူးလဲဆိုတော့ဓမ္မဒိန်တာရဟောဝိသကာနောလီထောင်းလက်ကြားလီချွန်းနာတော့ကျောင်းမှာတော့ပြတရားနာတယ်တရားနာတော့တရားသဘောပေါက်သွားတယ်သဘောပေါက်လာတဲ့အခါဘယ်ကြည့်သဘောပေါက်တယ်လဲဆိုတော့အနာဂံကြည့်ဟောဘယ်ကြည့်လဲအနာဂံသောတာပန်သဂါတာကံအနာဂံယဟတဆိုပြီးတော့မဲ့၄ပါးရှိရနော်မဲ့ဘယ်နဲ့ချက်ရှိလဲ၄ပါးအဲ့တော့တက္ကမနယ်လက်ထွန်တိုင်းညွန်ထွန်တိုင်းရမွာသောတာပန်သဂါတာကံအနာဂံယဟတဟောဒီ၄ချက်ပဲမှတ်ထားနော်သောတာပန်တော့ချက်ကံဝိအရိယမရထောင်းလကမသောတာပန်ပေါ့။အဲ။ဟုတ်နော်။ချက်ကံမရထောင်းလကကိုယ်ရပေါ်လဲ။သောတာပန်။သောတာပန်ဒေဂျီဝိစီကစားဘောက်ခိုက်စုဟော။ဒေဂျီဒါချမနဲ့ဟောချမတဲ့ဟောမိုင်လေဝိစီကစားကြဟိုလက်နဲ့ချာလက်နဲ့ချာလက်နဲ့ထောင်းနဲ့တော့ဟောမိုင်လေဟော။ချက်နိဘောက်ခိုက်စုဝင်လောက်ရမယ်။ချက်။နောက်ကိုယ်ရပေါ်လဲ။သောတာပန်အမသောတာပန်ဘယ်တော့တော့အပေတကားပယဘာမပယ်ဦးနေဟောဘာကဲတိတဲ့သူတွေချက်တိုင်းချက်လဲသဘောနော်မကြီးတရားရောဘာလားကဲရဘာလားကဲတော့မာဟောဘာလားကဲဘွာရမ်းမင်းဘာလားကဲရမ်းဘာကဲကြဘာလားသူရေးကြဟမ်ဘာကဲဖြစ်တာပါဟောကြာရမယ်ဟာဘာသာကဲသောတာပန်ဆရာတကမင်းဒီဘာသာကဲကြဟိုသူနာမောရမယ်ဘာသာကဲကြဘာဟုတ်ထားလို့ဟောကျောင်းပေါ်တကမင်းဒီဟောအဝေးခါလပါချက်ရဲ့ကျေစားမှာလူအထထော်တော့ဝတ်ဝတ်တဲ့အစင်းတဲ့ချောင်းချောင်းဟောနမလီလီပေါ်လေးတကလည်းဖြစ်အောင်ဖောင်းတယ်လေဒီရော့တယ်ဟောပါတယ်ချောင်းချောင်းပါတယ်ခေါင်းခတယ်ပါတယ်ကျင်းတယ်ကျင်းစင်တယ်မဟုတ်လားဟုတ်ပြီဆိုရင်ဒီရဲ့ရောကုန်တော့ကတမလီပေါ်လာချင်းမွေရဲ့တကမဟောဟုတ်နော်ဟုတ်နော်အာမောဘာနာဗုဒ္ဓဘာသာအာသောတာပအာရိယာကဲနော်ဒီပူတိတဲ့ပပောင်းနေရဲ့တကကျွန်တော်မပပောင်းနေရဲ့ဟောဟုတ်နော်ရောတော့ကောပါသွားလို့မရဘူးနော်ရှင်းရတယ်မကြည့်လို့မရဟောဒီသောတာပတကတာကာတကမန္တိမမောက်တဲ့သောတာပမကိုလို့ဒါဒီအဝိအကျဉ်းတော့မြင်ရလို့ကြေရဆောင်းလို့ကြေဟောကဲနာကမကိုတော့ကျွန်တော်လေတကမန္တိအမွေလောဘလဖုံတော်ကအကောင်းဆုံးလူကြီးလေလောဘနာဝဟိုနေတဲ့ဟောလောဘနာလောလောဝါလို့ကြောင့်ချက်ကိုလေအနာကံဟောနာကံတော့ကျွန်တော်လည်းခဲ့ထန်လေဒုလောကုဒယခမနီဒုလောနတ်ဒုလောဟောလူလောကနတ်လောကဆိုတဲ့ကာမစက်တဘုံရှိတယ်မယကာမစက်တဘုံတော့ခဲ့ထန်လေဒီကောင်ကြီးနော်လည်းခဲ့ထန်တော့လေဒီကောင်မသည်ကာမစက်တဘုံရှိရတော့ကာမပဲတဘုံရှိလဲစက်တဘုံပါဗျာအပယ်၄ဘုံလူဘုံနတ်ဘီ၆ဌာနတော့ဘုရားကျွန်တော်လဲကာမစက်တဘုံလောဘအုံချုပ်တဲ့လောဘလောမောတဲ့ဘုံစက်တဘုံရှိရောအဲ့ဒါဒီဘုံမှာဖြစ်တဲ့သတ္တဝါတွေကလောဘမကြီးစင်မ
si lu lo ba si ya ta taw le be no ja be na bo le sit ta bo ta ja mi be phi phi bo no ma ta wa dei da re si tu ma ha ri le no tu pi da ya ma ma na mi ye ma lu na pi ma ni ya no အဲ့ဒါကြောင့်ကာမစက်တဲ့ပုံမှာဖြစ်တဲ့သတ္တဝါတွေကပါရှိလို့လေလောဘတဏှာရဲ့စိနေလို့ဒီပုံမှာပဲဖြစ်နေတယ်နော်ကိုယ်ပင်ရဲ့တရားစံဖြစ်တဲ့သတ္တဝါကြီးကြည့်ရတယ်လောဘမရှိဘူးလားရှိတယ်ဗျာအေးနော်အဲ့ဒါကြောင့်အဲ့ဒီလောဘလောဘပယ်လိုက်တဲ့ပုံကဒီကာမစက်တဲ့ပုံမှာပြန်လာပြီးတော့မမွေးတော့ဘူးလူမဖြစ်တော့ဘူးကိုယ်ပြန်မပြောင်းပဲသလိုနေရတယ်ဘယ်ကြည့်မှလဲပြန်မပြောင်းပြန်မပြောင်းပဲနော်ခုနသောတာပန်ကတော့ပဲလေးပုံမှာပဲသူလို့တဲ့လူကြည့်သူနေလို့ရတယ်တပည့်တွေသူနေလို့ရတယ်နော်ခုမှတဏ္ဍာမကုန်သေးဘူးနော်ဒါမဲ့ပဲလေးပါရောက်စီမဲ့တဏ္ဍာမရှိတော့ဘူးနော်ဟုတ်နော်အဲ့ဒါပါလဲသောတာပန်သက္ကတကလည်းဒီလိုပဲသက္ကတကကြတော့ပါလဲသက္ကတာကဆိုတာတကြိမ်ပဲပြန်လာတော့တယ်ဒီကာမစက်တဲ့ပုံမှာကာမပုံမှာသူကတကြိမ်ပဲပြန်လာတော့တယ်အဲ့ဒီမျိုးဆင်းရှိသွားတဲ့ပုဂ္ဂိုလ်ကသက္ကတာကသောတာပန်ကဒီကာမစက်တဲ့ပုံမှာသူကစိတ်ကြိမ်ခုနှစ်ကြိမ်ကခုနှစ်ကြိမ်လို့ဖြစ်နိုင်တယ်ပေါ့နော်။ဘယ်နှစ်ကြိမ်လဲ?ခုနှစ်ကြိမ်။ခုနှစ်ကြိမ်ပဲနော်။ဥမာလူဘဝဆိုရင်ခုနှစ်ဘဝပဲသူဖြစ်ရတော့မယ်။နတ်ပြည်မှာဆိုလည်းနတ်ဖြစ်မယ်ဆိုရင်ခုနှစ်ကြိမ်ပဲလို့ဖြစ်ရမှာနော်။ခုနှစ်ကြိမ်ပြီးရင်သူကတက္ကရကံတက်ဖြစ်ပြီနော်။အဲလိုမျိုးပေါ့။အဲလိုမျိုးသောတာပန်လို့ခေါ်ရအပင်ငယ်ရဲ့ဘာမှမဆိုင်တော့ဘူးနော်။အဲဒါအဖြစ်ကြပုံပေါ်လို့ခေါ်ရနော်။ဘုရုရှင်တွေကဖြစ်နေမှာပဲနောက်ယူလဲသူဖြစ်လို့ရတယ်ပြန်မာယူလဲကြောက်ရှင်လဲရောက်မယ်ဒါမဲ့အလိယပုဂ္ဂိုလ်မဟုတ်တဲ့ကြောင့်သူကကြာလိုက်တက်လိုက်နေတယ်ပဲနော်ဟုတ်ကဲ့ဘုရုရှင်ပုဂ္ဂိုလ်အဲ့ဒါဘဝမသေးချာသေးဘူးနော်အလိယပုဂ္ဂိုလ်ဖြစ်မှာသေချာနော်ခံနေတယ်နော်ဘဝခံနေတယ်နော်အကြောင်းကိုခန့်တကမှန်သည်ဟောဘုရုရှင်ကိုခန့်နေရဟောဟာလောနာကံမခုံးတော့ရကဲထိုင်လိုက်ကာမစက်လို့ဘဝတော့တော့ကဲထိုင်ကဲထိုင်ကြည့်ဟောเออตะบองเลยว่าเวกินได้ยะหันดาเลยเนาะหรอเออยะหันดาจ๋าเนาะนี่เนาะจุลีติกาเลยเนาะแกลูกบัวมาลูกบัวมายะหันดาဖြင့်ဒီลูกบัวอ่ะฉုတ်ตัวတာပဲနှပ်ပြီးတော့မသွားတော့ပြန်มาပြီးတော့မသွားတော့နှပ်ပြီးมายะหันดาဖြင့်နှပ်ပြီးတော့မဲ့ฉုတ်ตัวတာပဲဟောဟောပြန်มาပြန်มาသူยะหันดาပြန်มาပြန်มาသူฉုတ်တယ်ဖြစ်နေတာပဲသူငြိမ်းသွားတာပဲเนาะတခြားဘဝမပြောင်းတော့ဘူးအဲ့တော့ဘာလို့ခေါ်လဲยะหันดายะหันดาเนาะเวอออลฉลองเลยโอลิโบโอลิติกาเนาะแกมณีเนาะอติโตมณีแจโอจาทองมณีเนาะอเกยอนาจาเวจาทองเนาะนานเนาะอเกยอเปลี่ยนมาตะไมปลอจาเวทาทอเปลี่ยนมาตะไมปลอเนาะอนอกูจาจองเลยยะหันดาจาวตาปันตะกาดากันอนาคันยะหันดาจองเลยเนี่ยเนาะอีโลยวานเนี่ยเนาะตาตาปันตะกาดากันอนาคันยะหันดาသောတာပန်သက္ကတာကံအနာဂံယရဒံနောတော့သောတာပန်သက္ကတာကံအနာဂံယရဒံသောတာပန်သောကိဋ္ဌံကံမဏိတုလောကုရနွယ်ချသီတံအရိယပုဂ္ဂိုလ်ပဲတော့သူသောတာပန်သက္ကတာကံသောကိဋ္ဌံကံလဘလောင်းတော့ကြာလောအနောကုရသက္ကတာကံအနာဂံသောကိဋ္ဌံကာမဘောပယ်လေဟုတ်တယ်ဘောလုံးပြန်မာတော့ရဟန္တာတော့လောဝနေဒီတော့ကျန်လေတော့ကဲတော့ထားတော့ဟောအနောဝိသာကတကဥစ္စာမဟုတ်လေချွန်းနာတော့ဝေချွန်းနာတော့တယ်ဝေပြန်ဝိလက်နာကံတကမှာဒီပြန်ဆောင်လဲပြန်ဝိဒါနာကံရေထိုင်ဟိုကုနီကုနီတော့ကဲထိုင်တော့အမဟောကားတော့ရာလီဂျူဆိုးဝန်တယ်လျောင်းမနီပစ္စည်းတွေခြိုင်တဲ့ရမန်းဟောကျူဆိုရဲလည်းနေတော့အမမလီဖုံးအောင်တော့အဲလေးဒီကောင်မင်းဘယ်မှာပါရလဲဖြစ်လို့မယလွယ်ပြည့်တဲ့ကောင်မင်းဘာပါရလဲဘုံပါရလဲဖြစ်ရမယဟုတ်မပါချင်ရမယဟိုနောက်နောက်ကြာတကဥစ္စာတဲ့အထံလူတွေတော့ပတ်တိုက်ရမယဒီကောင်ဥစ္စာတဲ့ဟောဒီကနေ့ကျတဲ့နေ့ဘုံပါရနေရမှာဘာသာကျမ်းလို့ရမယကုဏ္ဏိယကထာတာလေဟောကားတယ်ဒီမိနစ်ဟိသတယ်ကထာနေဒီဝဲဒီမိနစ်ဟိသတယ်ဩပဒါရေဩခတိကြီးရတကောင်ရောဟုတ်နော်အဲတကောင်ဥစ္စာဒီရမမယံဒီရနောက်မရေးဒီမပါရေးဘုံပါရေးမပါစံတကောင်ဥစ္စာလည်းချုံမောလာမယံဟုတ်နော်မင်းရဲ့ချမောင်းစနုံးလေတော့ဘုံပါအဒီလေအဲလောင်းမယံဟုတ်နော်ဟုတ်နော်အောင်ကြအောင်ကြလို့ကျွန်တော်မရေးရောเออนาดีมาเลยเกียวๆเด้อพ่อผมมีเนี่ยฉันได้ดีตาเอาออกหรอกโอกาสจังหวะจังหวะได้กันมั้ยครับ
不用讲，我那八千多的呀，没啊，八千多的不孬。那那里搞的没呀？干路的没呀？都八千多的不孬。搞了呀的呀？八千多的。都是那干些多的，那干些来讲的话，咱那么些的，咱那么些的多些讲，白牙嘛都那搞的没呀？什么包你的呀？没有的。你的。不是这么宝宝啊我也打我来我打我来好哎那我问了我问了这里从哪挖错了呀从哪挖掉了也给我拿根药给我拿根不准了也在哪罗拉挖不准将我的那种我的我的地里的干嘛的好我的地里啊地里的干嘛的出没了没有我想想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 想你帮我喂喂你家人啊那么了妈妈拉个地的我认为你说他那你要帮我喂喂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 喂呃那么家都为什么从那几道都阿家没看我们呀我投给啊投给啊这样的地投给吧我呀乐天哦这样的地方啊为了我们团你了这样的地我们团你没有我呀这个你想嘛怎么来团你没有哦这个为啥都给我们两个我呀呃那把他从那团那把他团你没有你说为什么呀人家叫不必得的啊都遗憾的批得了吗哦这么的那个什么的啊那里绿咖啡就拿着那不然刚刚那么就拿头皮头皮嘛我们得去拿你啊你啊去拿鱼啊那个啊你嘛是要我也有没有我家娃娃路边去拿你喽从那里碰到阿家门口为你去拿一下你给我们遗憾的吗啊我如果那个那我比较的没有叫我爸爸跟你拿我咯好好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 好哎呦，他妈的，那天也喊到福建我爸爸过年了，我来，哦，那都要我哎。江波，现在老高出来这个嘛的哈，那这个嘛的，哎，那没吃那口罩的这个嘛的，哦，这个嘛的，嗯。给我们这个嘛的，这个有八千的这个，然后怎么着的？这个最后的我不爱我那个路的卡里姐呀，没呀？卡里姐姐，我骂你卡里姐呀，好？好？那家伙们考考考大考没这个嘛的？没有。嗯，考考大考没？给我这个不不得把那那马步的嘛没呀？三万的步的不是米的，从都开上去米的呀，没呀？哎呀，三年月，哎，手里提，哎呀，我三手拿来当一本书呢。哦，那现在叫那个巴蒂亚的姐妹啊，给这个嘛的，我搞到那好棒，姐妹们，我搞到，他说我搞到，我搞到，他说给多少一天呀？给多少了？居然没和你们一百多一天啊？那得叫那么好棒姐。把家做工不怕吃辣的呀妈呀吃的把我的老妈妈我和你阿吃不跟的呀妈呀阿姑的心里阿姑的金箔阿姑的心里阿姑的他读过呀妈呀那阿里牛跟多亚的对照完了没不能把那北一般的朋友你还没不能把系统跟的妈呀给我的妈的很本地的妈呀我看方式很本地要不吃那个干嘛的那哈班迪诺哈班迪诺嘛 OK 真的够三枚的地带也没有
အဘဒေသသောအတိတ်ဘုရားပါလေစင်ဘုရားတပိတော်တရဏတော်ဒုပ္ပယ၅ပါးလိကခံလို့ဆက်တူရှင်ပါလေသနာတော်အဖြစ်ပေါ့သနာဆောင်ဆောင်တော်အဖြစ်ချင်းမြောက်တော်အဖြစ်တရဏတော်ဒုပ္ပယ၅ပါးလိလာပြောပြပါဟောပြပါသင်ပြပါနော်ဟောကျောင်းတက္ကသတ္တကံတော်အောင်ကိစ္စတော်လည်းအောင်ကိစ္စတရဏတော်ဒုပ္ပယဒေတိလာရင်းမင်းဟောအာဘာနေတော့ဟောမမစတော်လည်းโอเคจังหวะมาดีโอเคฉันเอาเลยนาวาทีละตระหนักกับโกบานเนี่ยจันเนี่ยเอาท่อเนี่ยป้องบ่เนาะโอ้พระเตยตะกาอยู่จีกุ๊กแหละติมะติมะปิ๊ดเลยสว่าตระหนักกับเว้ยเนาะใช่เออนอกจากนาวาทีละสว่ากูว่าจิ้นอ่ะมั้ยนาวาทีละกูจิ้นไต่กับบ่เนาะเอ้าตองละแกหอบมีกระตองละทุยะบาเว้ยยะมหาวดามิตันโหจะတော်ကားလို့ဆက်ပြတော့မယ်။အဲ့တော့မှဆန်တော့တဲ့ကံပါလိ။မေတ္တာတော့မှပြောင်းရဲ။ဘာလို့မဟုတ်တော့ဘော။မေတ္တာဝေ။ဟော။ဘာလဲဒီရေးပြေးမလို့။ဟော။မေတ္တာဝေတော့မယ်။တပောင်းကမရဘူးမယ်။ဟော။မေတ္တာဝေဖောင်းရဘာသမနာရောရောဟော။အဲ့ယမဟာဝဒမိတံဝတိထာငါဆိုသလိုလိုက်ဆိုလို့ရဟော။နာတိုင်ပေးမယ်။ဘုမားမတတ်သေးဘူးလေ။ဆရာဘယ်လိုကောက်ကံဘယ်လိုဆုံးမမသိဘူး။ငါဘာကဆိုတာမသိဘူးပေါ့။ဒါတဆိုရင်ဦးစင်းဆိုသလိုဘွိဆိုသလိုလိုက်ဆိုပါလို့ပြောလိုက်တာပေါ့နော်။တက္ကရာပါလေ။အာမဘန္ဒီ။ဘာလဲ။အာမဘန္ဒီ။အာမဘန္ဒီ။ဒါရေးစင်ပြအာမမဘာလိုက်ဆိုပါမယ်။အဲ့ဒါနော်။နော်။ငါပါမမပြောရအောင်ပါဟော။မမပြောကြိုက်မမတော့ကြိုက်လို့ရမယ်။ကြိုက်။ဘေးရမသူမပြောရေးရောက်ကြိုက်မပြောတော့ရဟော။ဘနောကခါချူပါနမောတာလာမယ်။ကြိုက်။အနမောတာလာခါချူပါတဲ့တက်ကချူပါခေါ်ပေါ့ဆံဟောပါရ။ကြိုက်။ဆံဝဟော။ကြိုက်။အနမဘာတာဘာဝကြိုက်။ဘုရားရင်စီပေစီကိုရတယ်နော်။ကြိုက်။ဘေးရမသူမပြောရေးရောက်ကြိုက်ဥပါဝကြိုက်နော်။တဏ္ဍာဘဂဝတောရာတောတမတာဘုဒ္ဓတာဘာဝစိတ်ချဖာစိတ်နုတမောဘာလေကျူးရမလေးနေလေကောကြာနောတာဘာဝစိတ်ကိုဘာဝစိတ်ကိုဆန္ဒလိုက်ဆန္ဒနာကိုတို့ဘာမကိုဘယ်လိုပြရဘုဒ္ဓတာနံကိသမီတို့ပြမဟောဘုရားပေးစီကိုပြီးတော့တဏ္ဍာကိုတို့ဘာသူအပ်တယ်ဘုရားယဉ်ကြည်ပါ၏တရားယဉ်ကြည်ပါ၏သံဃာယဉ်ကြည်ကိုပွဲပါ၏တကြိမ်ပြီးတော့နေခြင်းနဲ့သုံးရပါတော့နေအောင်ကြနေအောင်ထောင်းနေအောင်တော့လောက်လောက်နီးတော့သံဘောထောက်ပါကြဘုကံဘုရားပါလားဘုလိုကနော်ဟောအဲ့ဒါဆိုဘုရားလာဖြစ်သွားပြီဒီဘုရားနော်ဘုရားကျွန်တော်လည်းဘာဖြစ်လို့ဘုရားပါလားဖြစ်တယ်လဲဘုရားကိုယုံကြည်သွားတာနော်ဘုရားယုံကြည်တရားဘုရားယုံကြည်တရားကိုသံဃာယုံကြည်တော့တို့ကဘုရားပါလားဖြစ်တာနော်ဒါမဲ့ယုံကြည်တယ်ဆိုတာအမျိုးမျိုးရှိတယ်ပေါ့နော်ခုနကောလို့သိလို့ယုံကြည်တာတင်မျိုးမသိတော့တဲ့လည်းပဲသူများယုံကြည်တာအတိုင်းယုံကြည်တယ်သိတာတင်မျိုးပေါ့နော်ဘာပဲဖြစ်နောက်သိမှစူးစမ်းမယ်လို့ရတယ်ပဲဒါယုံကြည်တာပေါ့နော်ဟုတ်နော်အဲ့လိုဘုရားတရားသံဃာယုံကြည်ရှိကောက်ကိုကွယ်သွားပြီဆိုလို့ရှင်ပါ၅ပါးဒီလားဘုရားတိုင်ပြရနော်သူများအဲမသာပါဘူးဆိုတော့နော်ခေါ်ဤတိုင်ပြမယ်အဲ့မှာဘာနာတိပါဒဝေရမဏိသိက္ခာပဒံသမာတိယာမိအဲ့ဒီမိဟာဟောမကချာပါမှာဟောဟုတ်သမာတိယမိခါလလာချင်းတော့ပါဏတိပါဒသူများသက်သာချင်းမှာဝေရမဏိသိက္ခာပဒံဆောင်းကြပြီးတော့သိက္ခာပုဂ္ဂိုလ်သမာတိယမိတပြီးတော့စတိပါဟိဟောငါစတိပါဟိတပြီးတော့စတိပါရဲ့နော်ကြောင့်သီလတော့ကချာလို့ပါစတိတိကမျိုးကြီးဟောသောခတော့မလူဖို့တာလို့ဟောဒေါ်လူပဲတော့မာတိချေအရောက်သားပဲမာတိရေအောင်းချေအရောက်သားပဲအောင်းဝေးမောင်ချေအရောက်သားပဲမာပါရေအောင်းလို့ချေအရောက်သားပဲအောင်းအောင်းလို့ဤဟောတတူရဤအရောက်ဟောတတူရဤနော်ဗျာမာဟုတ်ကြားလို့ပါမှာဟောဟောတော့ခါချာဖောက်ဤချာဖောက်ဤခါချာမာတိချေအောင်းချေမောင်ချေအောင်းလို့ချေဟောတတူရဤကြာတူရရဲ့ခါလို့ပြောလာတာဟောဟောတော့เจ้ากระนั้นเอาละตีญาวาผู้จองศีลเนาะบาลีมายุสังฆาโอจุมวยเนาะมหาละตีญาวาเนาะตะหามาลุเนาะแมขาตีญาเนาะลุเลยติกาเนาะดิขานาละดาจะมาติเจเลนิโยมกาเปียมาอะเนยมาติเจยองอุเจนาวาเปนะติยาเนาะศีลวะเนาะโอ้เนาะดิเนงาตุนยาแท้มะซาโองาวายะส่องเทมเนี่ยกุเสกโกไดฉันจีจินลายะติกาติจาวะเนาะกระนั้นละตีญาผู้จองโอเลนิละควยมื้อบาลีมาเนาะขาโอจุมวยเนาะလေလူပြလာတော့ခါရမင်းရည်လာရ
မြတ်ဒီလာဒီဟောဘုန်းတော်မစီရရမမကျင်တော့ဘောဟောသိသွားပြီ၅ပါးဒီလာဆိုတာပါလဲ7ပါးဒီလာဆိုတာပါလဲ5ပါးဒီလာဆိုတာပါလဲသိသွားပြီဆိုလို့ရှိရင်အဲ့ကိုကြည့်လို့ရတယ်နော်မဟုတ်ပါဘူးမဟုတ်ပါဘူးဘုန်းတော်မနေ့ဒီလာဝင်မဟုတ်ပါဘူးဟောမနေ့ဒီလာဝင်လာပတ်တော်ခါလောကကျွန်တော်လောကဟောအဲ့လေကျွန်တော်ဘာနာမေအာဒရဏတ်အတိတရဏိနပင်စသည်အတိတရဏဘာပင်စသည်လံဓမ္မတာတုကံကတဝအပမဒေနသမ္ပါတိထာရောသရဏဂေါတောဘနေ၅ပါးဒီလခံကောင်းကောင်းမခံစသည်ပြီးရင်မမေ့မလွတ်မပေါ်မဆန်းနဲ့မပတ်မပေါ်မဆန်းတော့တတိနဲ့နေပါကိုယ့်ရဲ့သရဏဂေါတောဘပြည့်စုံအောင်ပြည့်ထဲသိနေပါကိုယ့်ရဲ့ဒီလကိုပြန်ဆက်ထဲသိနေပါကိုယ့်ရဲ့အလိုလိုရတာပေါ့နော်ဟုတ်အမနိယသရဏဂေါဒေသီလာရေမုံကြသရဏဂေါဒေသီလာပိလကဝါကိုပေါ်ဝိုင်းလို့ကျွန်တော်ဟော။ကျေ။ကျွန်တော်ကြဘောတကံမဲ့လာအမဘန္ဒီရောမယ။ကျေ။ဟောနော်လေအမ။ကျေ။ဟောအမဘန္ဒီစင်ပြအမမန်ပါလို့ကျွန်တော်ထဲထဲဆောင်းသွားပါမယ်။မပြောင်းပြောင်းထဲထဲဆောင်းသွားပါမယ်နော်။ကျေ။ကျွန်တော်ကိုရရကျွန်တော်လည်းအကြောင်းကိုဟလုံးငါရလုံးမယ်မဟာကလော့ရမယ်။ကျေ။ဘနာချက်ကျွန်တော်ဘာတိယဘာတိယရတက္ကမသီဘာတိယသာမန်နဲ့အစာချုပ်ပါနေလေဟောကာသနာတုံးလို့ချုပ်ပါလေချုပ်ပါဟောဘာတိယပြောင်းချုပ်ပါဘာတိယပြောင်းဟောမမနဲ့လွတ်ထော်လို့ခဲ့အောင်ကြည့်ကြည့်ကြလို့ရမယ။အဲကြောင့်ကိုယ်ဆိုရဲဟောကာသဆိုရနဲ့ဘာလဲသိရမယ်ကာယကံလို့ဆိုရနဲ့ဘာလဲသိရမယ်ဝစီကံလို့ပြောင်းဘာလဲသိရမယ်ကတော့ဘာပြန်ဘာလဲသိရမယ်နော်နောက်ပယ်လေးပါဆိုရဘာသိရမယ်ဝစီကံမှာသိနေရမယ်ပေါ့နော်။နောက်ဟာဘာနဲ့လဲဆိုရဲအော်ဒါပါလို့ဒါလဲနော်အဲ့လိုသိဉာဏ်ရတော့နော်အဲ့လိုသိဉာဏ်နဲ့လောက်သွားမယ်ဆိုရင်အရှင်းမမြင်ဘူးလားမြင်တယ်ဘောလူရတဲ့စိတ်ပေါ်ချမ်းသာလာမယ်လောက်ချင်တဲ့စိတ်ကိုရောကောင်းလာတာပေါ့နော်စဉ်းပြလာတာပေါ့တော့မဟုတ်ရင်ချမပြောင်းဟမပြောင်းတာပေါ့မယားအနောက်ကျတော့တရားတာအရှင်းမြင်ပဒါရမယားဒီတော့ပဲညောက်ပိုက်ရမယားအဲ့ကြောင့်ဉာဏ်ပါတဲ့အပိုင်းနဲ့မပါတဲ့အပိုင်းနဲ့ဆန်းစီတာပေါ့မယားဘယ်ဟမောကာတာဖားရခါကျပြရဝကြရောအနောက်ညောက်လည်းပပါရမယားကျပေါ်တော့နေတော့တက္ကမကြီးဟောကုသိုလ်ကတော့ဖြစ်တာပဲရတာပဲဒါမှမဉဏ်မပါဘူးနော်အဲ့ဒါဉာဏ်ပါတဲ့ကုသိုလ်နဲ့ဉာဏ်မပါတဲ့ကုသိုလ်ကွာသေးတယ်နော်အကျိုးအစကလုံးကွာတယ်နော်အဲ့တော့ဉာဏ်လောကမှာဉာဏ်ဘယ်တော့အရေးကြီးတဲ့စဉ်းစားချက်ဟောလောကုတ္တရာဘုရားသာသနာမှာပြောနေလောကမှာပဲပညာရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်ကဘယ်တော့ကွာလဲစဉ်းစားကြည့်မိသားစုတွေပဲဖြစ်ဖြစ်အဖွဲ့ရှိတဲ့ပါဖြစ်နောက်ဆုံးနိုင်ငံပဲပြောပြောပေါ့နော်ပညာရှိတဲ့လူမှုအဖွဲ့ရှိတဲ့ပညာမရှိတဲ့ပုဂ္ဂိုလ်ကလည်းဘလောက်ကွာလဲနော်ပညာမရှိတဲ့ပုဂ္ဂိုလ်ကတော့အချင်းချင်းမှပြဿနာတက်နေလို့တင်းနေလို့ဖြစ်နေတာပဲပညာရှိတဲ့ပုဂ္ဂိုလ်ကနောက်ဆုံးဉာဏ်လူနဲ့တောင်မှကောလို့ဆင်ပြောင်းနေတတ်ထင်တတ်ရနော်အဲ့ဒါဘာရဲ့အကျိုးလဲပညာရဲ့အကျိုးနော်ဒီလိုပဲသာသနာမှာလည်းပဲပညာရှိမယ်ဆိုရင်လောကီချမ်းသာလည်းဒီလိုမကုန်ဘူးလောကုတ္တရာချမ်းသာလည်းဆင်သင့်ပဲဘယ်သူရဲ့အကျိုးလဲပင်ညာဘောနော်အဲကြောင့်ဘုရားတရားပုံညတော့ကြအောင်ဟမချက်လက်မယ်နဲ့တော့ဘာတိရပဲမယ။အကြောင်းနဲ့တိရဝချက်ချက်အားချမှာတကယ်လို့ဒီဟော။ကြာတုံတကမန္တိအယုခယုဟမတရားပွဲ။ရမ။ကျွန်တော်ပဲလေ။တရားပွဲတကမန္တိမှတ်မှတ်တယ်။ဟထောင်းဖိလို့ပြောကြည့်တော့မယ။လောကယသံရာတော်တဲ့ပုဂ္ဂိုလ်လေပုဂ္ဂိုလ်သူတို့ကအကုန်လုံးအားဘာနဲ့တူလဲဆိုတော့လေရှိတဲ့ပုံပေါ်နေတယ်တချို့ဆိုရင်တယောက်ပဲတယောက်ရှိတဲ့လေရှိတယ်တချို့ကနှစ်ယောက်တယောက်ဆက်တဲ့လေရှိတယ်တချို့ကမိသားစုလိုက်ဆက်တဲ့လေရှိတယ်တချို့ကလူတို့အများကြီးသွားတဲ့လေတွေရှိတယ်မရှိဘူးလားရှိတယ်ဩဖိတ်ရောဖိတ်ရောမယားအယောကပုံမှန်ပုံမှန်ဆက်မဲ့ပထောက်ဖိတ်လို့ပြောရတော့ပေါ့ပထောက်ဖိတ်ရောမလက်ကတော့အမလက်ပေါ်ပါတကယ်လို့လက်ပေါ်ဟောကျောင်းဘုန်းကထောက်ခလိလေးရောနောက်ခိချာလေးလို့ရလို့ရတယ်ကောင်မကြီးနာနောက်ကနာနောဆယ်နောက်တော့ဒီမာရခိယဝဲဟာသာနောကကန်ကဘုံမောလို့ဘုံမရတိကုနောဟုတ်အဘာလက်တိလူနောက်ပေါင်းအောင်ဒီကြာစီတန်ဒီကြာဘုံမပြည့်တော့ဟုတ်ကျောင်းဘုန်းဒီထောက်ခိတယ်မရမင်းသားရေးဒီကမန်ဒီခိခိုင်ကျွန်းပါတိယခိခိုင်ကျွန်းပါတိယမေဟုတ်ခိရနောက်ပါရကြာရာတိပါတိယမယအော်ပြန်တော့တဲ့ဓာတိဒီဘွားရတယ်ကောင်မလေးပင်ရူဟာပင်ရူဟာညာတိတင်အောင်ပြောင်းလာဝဲဒီကောင်မလေးဟောဟုတ်နော်ဟုတ်နော်ညာတိတင်တော့ရောရမယ်အယောချွတ်နာထောတဲ့ဒီကောင်မလေးဒါရေကူးနေနော်
မယားလုံးဖြစ်တော်တရားမယားဖြစ်လဘာနာမနာဟောဤဇယဘာယာတိဟောဤတရားမယားလေဘာဝဖြင့်ကုသရာမလို့ဒါနဲ့ပညာတတ်ဟာကြီးကုသရာကြီးမကြောက်နေဒီလေမြောက်လေကလာရှိတော့เนาะဒါမဲ့ဘာပဲဒီအဲ့လေလေထဲမှာရေမကူတာတဲ့ပုံစံလေးအများကြီးရှိမယ်ကလေးကြီးเนาะလူကြီးရေအများကြီးရှိမှာပေါ့เนาะဘာဖြစ်တဲ့လေမောင်းပြသွားနိုင်မယ်ဆိုရင်မကောင်းဘူးလားကောင်းတယ်เนาะကြောင်းပေါ်တရားတဲ့နေလေတရားလေးပဲကိုယ်လည်းတက်ကိုလည်းတချို့မြောက်တဲ့လူတွေပုံစံရှိတာပဲမာကော်ဖီနဲ့ကားဒီလောက်ပေါ့ဟာလားဟုတ်တော့တော့အနာကြသဘောပေါ်ရမယ်။အဲကြောင့်ပါပဲဖြစ်ဖြစ်တရား၄ပဲဖြစ်ဖြစ်ကိုယ်လေးကိုထိုးပကိုးရရခဏလို့ရမယ်။ဟုတ်ကဲ့။ဒီကစကားလို့ရောစီရမယ်။ငါမြင်ငါဆိုင်ကျွန်တော်လည်းစကားရရတော့ရမယ်။အဲဘယ်တော့လို့ရော။အဲနော်နော်အယောကတကပါလေဒီလေကတလေတီစီတခီးတဲ့သွား။တခီးတဲ့သွား။တရေတဲ့သွား။တမြင်တဲ့နေ့ကျွန်တော်ပြောမယ်အတော်ဖြစ်လို့တော့ကြာတော့မတတ်တယ်ပြချင်ပါမယ်ဖိနော်ဖုံးလည်းမရပြမလောက်ပါအောင်ဆယ်တော့မယ်အဖုံးလို့လောက်ခန့်ရအောင်မလောက်ပါအောင်ဆယ်တော့အဖုံးလည်းသာကားရအောင်မလောက်ပါအောင်ဆယ်မယ်ခွနောက်ခွနောက်ကြဲဖို့မစဝောကတရားတော်ကြီးတာဝဘာရောမလူမချမှန်လို့ရုပ်တော့တိုင်းရအောင်မယ်ကြောက်ကြဲကစားတော့ကဲစနကမြတ်ဟာမယ်နော်ဝဲလောက်ထားတယ်ကောင်မျိုးပေါ့။ဒါဒီဝဲအပ်တဲ့ကေဝဒါခလိခိုးတယ်တော့မွေရ။ဟော။လေးပါးတင်ပေါ်သားထဲမှာတရားဝဲပေါ့နော်။သူကကောင်းလားတော့မဟုတ်ပါဘူးနော်။အဲ့တော့ကြောင့်တက္ကမနာသည်အယုံတော့ခကချားလကသည်မွေတဲ့တက္ကမနာသည်ဟာဖြစ်ပေါ်တော့ပြေသူဟောနော်။လီလက်ဘာသာခြံလောင်းလက်ဖွက်တာမထုံလို့နော်။ဘာမှသိကြသမားပိုင်းဟာ။နော်အယုဒကမာရိသာသနာယောကပြေဗုဒ္ဓဘာသာအယုမမဘောဖောဘုရားပဲဟောတယ်ဟောတယ်ဘုရားပဲချက်ပေါ်ချက်ပါပဲဒီမဖြစ်လို့ရောမချနာဖိရသာသနာဖြစ်ရကျွန်တော်ဖိလဲကျောင်းမသာသနာဖြစ်ကြလေကမလို့သာဝနာကံကျောင်းကျမယမကိုတဲ့ပါလာစီတော့ရောဘုရားကိုလို့လည်းမကိုပါလာချေကောမလို့သာဝနာကံကျုံးတဲ့ကျဲတကကျွန်တော်ကံကျောင်းလဲသာသနာကံကျုံးသာသနာတကမလို့ရောဘုနာသာသနာမောင်မချနော်လေကြဲချောင်းသောကံတော်မသာသနာစပလရီမသာသနာဟောသတင်းစကားလည်းဘာလို့ခေါ်လဲသာသနာအစိုးအစိုးမလည်းဘာလို့လဲသာသနာနော်ကြဲကစားအောင်သုံးဟာအောင်သုံးဟာစကံကြောင်းမချနော်လေမသာသနာတော့ဟောသူပြောဆိုစမလေသူစကားတဲ့ကောဘာလို့ခေါ်လဲသာသနာအဲ့ဒီသူစကားရပါလေနိဗ္ဗာန်ကြောင်းပြောပြတဲ့နိဗ္ဗာန်တည်င်းလေးနဲ့ဖို့နိဗ္ဗာန်တည်င်းလေးနော်ဒါမကောင်းမှုဒါပဲငင်ရဲ့တည်တည်နော်တည်မွေဒေါ်လာဘာခအသိညောတီပီတဲ့ဒီမျိုးပေါ်တဲ့ချက်ပလတ်ပြပြရမယ်ချက်ပလတ်နဲ့ကျွန်တော်အနာရီနော်အနေပန်အသိမွေဩနော်နေပန်အသိကြကိုပင်တော်သူကြီးပင်တော်သူကြီးအေးရေနော်အပမောင်းဘာမာလေးရသာဆောင်မာရီရနော်ရမယ်ပြရပါမယ်ဒီလိုပဲအကြောင်းပိတကသောဖို့ဆိုတာတည်ချင်းနေတယ်ပဲသန္တရာသောစေတဘုသန္တရာအကြောင်းရလေကုံပါတယ်ခုနကာမဘောရီနော်ခုနပုရုရှင်အကြောင်းတည်းပြီးတော့ဘုဟုအကြောင်းတည်းအကုန်လုံးသတိပြေကလို့ပြီးသားပြီလားနော်အပေါ်လည်းမရှိလို့လည်းမရှိရကလို့ပြည့်စုံပဲတဏှာရှိသားပြီလားနော်မွေဟာအဲ့မှာဖျားဖြစ်တဲ့အကြောင်းတည်းရန်တာဖြစ်တဲ့အကြောင်းတည်းတတိဖြစ်တဲ့အကြောင်းတည်းအရိယဘုဖြစ်တဲ့အကြောင်းတည်းအများကြီးရှိဘူးလားရှိပါရဲ့တတိညာကလို့ပြည့်စုံရှိသားပြီလားနော်တတိဝထားပဲလာရဟပေါင်းဟုတ်ပြီးရဟပေါင်းဘဝလာရမွေအဲ့ဒီတည်ရဘလို့ရေးကြည့်တဲ့သာသနာဆိုတဲ့ဒီတည်ရမှာပြောင်းမဖြစ်ဖို့ရေးကြည့်တယ်။ဒီမြေပေါ်နဲ့လည်းတူတယ်နော်။ဘာသာတည်းမြေပေါ်ရောတကယ်မယား။သာသနာတော်မှာအကျေကိုမြေပေါ်တော်မှာအကျေတကယ်မယား။ကဲတော့ထွတ်တော်ဟောလို့ကြည်တော်ဟောလို့မယား။ဟိုးဆွေတဲ့ငွေတဲ့ကြောက်ကံပရဏယဆရာသာနာကြီးရှိပါတဲ့ဘယ်နေရာဘယ်နေရာအဲ့ဒီမြေပေါ်ပြောင်းသွားမယ်ဆိုရင်သွားတူလို့ရနိုင်အောင်မလား။ရအောင်ဒီလေးတကဟောတဲဥစီရောသာသနာတဲကစားအောင်ကျောင်းသွားခိုင်းကျွန်တော်မိုင်းချဲဦးနော်မဲ့ဖွင့်နေပါထုံးတယ်ကျွန်တော်တကမဟုတ်ပါလိမ့်နင်းတရားဒီလေးအမရသောတဲသာသနာချပလတ်ဖာသာသနာမြေပုတ်လဖာယောသာသနာကျောင်းသွားခိုင်းဖာတကမသည်မပါဖခါဘာဖခါရဘာဖခါရဝဲဘာဖခါတော့ကနေ့ကောင်ဟောမေတကမသည်ဟောအနာဖျားရဲ့သားတော်သံဃာကြီးသက်သက်ပဲဒါရီထိထိဆောင်းဆောင်းအမယ်လို့မဟုတ်တော့ဖျားသားတော်သံဃာတော်တွေကလည်းဖြစ်တဲ့ဒီတကားတွေမိခုနေရတယ်မာပြစီတွေပါမိခုနေရတယ်တကားပဲဟော
အဲ့တော့တက္ကရာလည်းပဲပြီးစီလေးပါထောက်ပိုင်းပြီးတာပဲငါတို့ပြီးစီလေးပါထောက်ပိုင်းတောင်းချီပြီးဒီလောက်ဖြုတ်ရမလားသိသိပါမလားမွေးတဲ့အဲ့ဒီကတော့ညထောက်ပိုင်းဝေါ်ဝေါ်တဲ့အဲ့ဒီကတော့ဒီဟောသံဃာတွေကဘာပြောဒီသာသနာကိုထိတ်တရတယ်လေအဲ့ဒီအကြောင်းနဲ့နားလည်ဖို့လိုတယ်ဘာပြောတက္ကရာထောက်ပိုင်းရတယ်ထိတ်တဲ့ဘာအကျိုးရှိတယ်ထောက်ပိုင်းရင်ဘာအကျိုးရှိတယ်မထိတ်တဲ့ဘာပြည့်နေရှိမလဲမအကျိုးရဆွရမလဲပေါ့နော်မထောက်ပံ့ရင်ပါအကျိုးရဆွရမလဲနော်ကဲသာသနာနိုင်နေတို့ရေရတော့တကယ်မလို့ဒီတက်ကလည်းချက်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 ခွာတယ်လေချက်ချက်ပေါင်းခါပေါင်းခမင်းတွေချက်ချက်ဒီထိတ်ထိတ်ပါရတဲ့ပွဲတွေကဘမတာပါတကယ်မလို့ဒါဝါလေးအင်းကွားလေးဟောဒီနေ့တော့ဘာလို့ဒီလိုမမလာထင်အောင်ချာချက်ချက်ဘယ်လိုပေါ်ရမလဲခက်ခဲလို့ရှိတယ်နော်အကြမ်းမလို့လကားရနော်မမချင်တော့လေသာသနာပြည့်စည်ကြောင်းတော့သာသနာတည်တံ့ကြောင်းတော့မလောနာစေတရားရမယ်။ဘာဖြစ်လဲ။သာသနာမလောလည်းပြည့်စည်ကြောင်းရမယ်။အမလောလည်းကောင်းရမယ်။အလောလည်းကောင်းတော့ဒီရမြရလို့ရပါတော့။သာသနာဘယ်လိုကွဲမလဲသာသနာဘယ်လိုပြည့်စည်မလဲသိရင်သာသနာဘယ်လိုတည်မလဲသိမှာပါတော့။အလောမကွာသာသနာမကွာမရမယ်။ကျဲလူကျဲထားမှာဒီရမသာသနာဒီကသမာဓိပညာရမယ်။ဒီချက်ကျွန်တော်မသာသနာပေါ့။ကဲဒီကမာရီမှာဟောကာသာဖာတော့ကြာဘူးကာယကံဝစီကံဟာကာယကံပဲနပါလဲသုံးပါဝစီကံဒီပါအော်မကောင်းတဲ့ကာယကံမကောင်းတဲ့ဝစီကံကိုမလို့တော့မပြောတော့ဆိုတာအဲ့ဒါသီလရှိပြီဟောနော်ချက်လက်သီလနော်ကိုနဲ့နှုတ်ကိုထိမ့်သိတာဆောင်းဆောင်းအောင်သီလဟောဟောနော်မာဘေတူဂီယမလောဘေတူဂီယမမာလေလိုလေနော်ဖရကသီလဟောမယမာတိစေကြီးဟာဒီမှာပြည့်တဲ့ဒီလောက်ရောမယချီရကြချက်တဲ့ကြီးဟာဒီလောက်လေးပဲတော့ကြာတော့ဒီလောက်ရောဟောကြောင့်ဒီလောက်ရောစောက်ထိုင်မှုဒီလောက်ရောဘုံဒီလည်းကတော့ကံနီးမယ်တော့ဝဋ်ထိုင်ရနေအောင်ဉာဏ်ကြီးရတယ်ကောင်းပြီကာယကံတော့ဘာဝဋ်ထိုင်နေဝစီကံလေးပါဝဋ်ထိုင်နေဟောဘသူကသာတိလဲဒီလောက်ဒီလောက်ဒီလောက်သာသနာတော့ရမယအောနသမာဓိဒီကကျွန်တော်လည်းသမာဓိနော်ဝိထေသေးဝိဒါချင်ရပါလေစိတ်ရမယ်သမာဓိဆိုတာစိတ်တည်ငြိမ်မှုဟောမကိုတက်ကအဲ့ဖသတော်ဘချုအချပိတုလို့ပုံမရချပိတုဘလပေါ်အပ္ပနာမောဂောရတဲ့ကောင်ဘောရေးကြဘောလေးဟောပပချုနဲ့သမာဓိသမာဓိချက်နဲ့စိတ်ညီသွားပြီနော်ညီလားမညီဘူးလားသမာဓိလို့ရမယ်အဲ့တော့သမာဓိတွေ့ရဟောဒီလက်သမာဓိကတကယ်လည်းဆက်ရတည်နေမှုတွေ့ရဟောခဏတည်းအောင်ပါလေကဲကြာခေါတာနာသိရမောသာထုံးလက်ကြာခေါတာဩဘုရားကိုတည်သွားတယ်ဘုရားကောင်ပဲဆက်တည်နေနေတယ်ဘုရားကအာရုံပြန်ဆက်တည်နေတော့အေးချမ်းလာတယ်အဲ့ချက်မှာလောဘဒေါသကြီးကင်းကင်းသွားတယ်စိတ်တည်နေသွားတယ်နော်ဒီလိုပဲအိသဒုက္ခအနတ္တအဲ့ဒီအာရုံတွေမှာဆက်တည်နေသွားမယ်နော်အာရုံတခုခုဘုရားအာရုံတရားအယုံကအယုံပေါ့နော်။တော့ယုတ်နဲ့အယုံဆက်တည်နေတယ်ဆိုရင်ဘာဖြစ်လဲ။သမာဓိတည်တယ်။အဲ့တော့သမာဓိတည်ရဆိုရင်စိတ်တောင်းချမ်းမှုတွေနေပါပါတော့။ဟုတ်သားတဲ့ချုံချမ်းမားကျွန်တော်ဟောပုဒ်လေးတကမှုတွေဟော။အနောက်ကိုဝိဒါချင်တော့လေသမာဓိသာတနာ။ကြောင့်ဟာအထုထောတယ်တော့တကမှုတွေ။ဟောချက်တော့ခါသမာဓိတွေပါချက်တော့ဟော။ဟာချွန်နာဟနာမောဂါသာအကျဉ်းကျွန်တော်သောက်ကိုသမာဓိလောဘာသမာဓိလောဘာကြဟာမပြတိချတကံလို့ဒီတိချရဲ့ဟောစိတ်တည်ရဲ့ဆိုရင်အကုန်လုံးမသိနိုင်ဘူးသမာဓိဝတောယထာဝတံပသနာတိဟောသမာဓိရှိရင်ဟုတ်တယ်မြင်တယ်သိရတယ်ကြောင့်သမာဓိရောဩမတကံမသိဟောဖောက်ခေါ်ချင်ဖို့လိုချင်တော့ခောပရရတဲ့ဟာမပြတိချအောင်ညောင်းမပေါ်တကံတော့သမာဓိလောဘာညောင်းဖို့လေတကံလို့ဒီရောနသာချက်တော့ခေဖလိုချင်တော့ရတယ်ပြောလေကနေ့ချက်ခံဖို့ဒီမှန်ထွန်းပါလေအခေါ်ပြောင်းတော့ကြံရမယ်သမာဓိမရှိရင်စကားလို့ရတော့မှဘောသေးချာမှမပြီးတော့မပြီးတော့ဘူးအနဲ့တည်းပဲဆိုရင်ပူဆိုးပေါ့နော်ဟိုကြောင့်သမာဓိလူဟာလူရတကံမှာလေကြောင့်သမာဓိသမ္မဂုံတော့နသီလပါအောတကံမှာလေကျွန်တော်ပါအောင်လေသီလကာယကမခောနဲ့တစ်ချောင်းကိုအေးမယဟိုနမတိဇေနောဇေနမောဇေလောဇေဟုတ်တော့နောအနောတောကိုဝေးဒီတော်လေးဟောနောလောဓာချက်တဲ့ရဝစီကလေးပါလောနမတာကိုကုဏီကောတလောဓာကုဏီကောတောင်းကိုဝေးကြောင့်ဟောသီလလူ့ကိုချက်မှာဟောကြောင့်သီလတော်လူ့ကိုလကားမမတဲ့ကောင်ခူလောကျွန်တော်လည်းမော်ရီကိုခူလောဘောခူလောချစ်တယ်ညာချစ်တယ်ညေကြောင့်ချက်ထောင်လူ့နပြည်တဲ့ဟူတလာလာပြအာမတ်ကွမ်းနဲ့လူ့လက်ကပါတယ်မယ
ဥတလိုက်လားတကချစ်တော့ဘောကသူတော်ရဲ့ဘာလည်းဘောကဘောင်းခုလို့ဘောကဟောဟောဘောကဘောင်းခုဖြတ်တာပြီဘောင်းကလေးပေါ့မာကြီးရကြီးရတကမလေးအဲကြောင့်သီလမြေကြီးနဲ့တူတယ်နော်ကြောင့်သီလဟောမှာမကုန်စိတ်တယ်မကုန်လုံးတယ်လက်လည်းမကုန်ခမင်းတယ်မကုန်မာကဲနော်စာရိတ်ကိုမှမတားချက်ထချတကမလေးဟောဘာကြောင့်သီလသမာဓိပညာသီသမယတွဲတာတကမသည်လမေလမေမာချမ်းတော့ဟောသီလသီလလေကျုံမွေသမာဓိသမာဓိလေကျုံမွေပညာပညာဟောကကျွန်တော်ဒီမာချင်နေတော့မယ်ပြောဟောသီလသီလတကန္တပဲသမာဓိသမာဓိပဲပညာပညာပဲဆိုရင်အကျိုးကမပြီးတော့ဟောသူတို့တခုပေါင်းလိုက်ပါစွန့်ရင်ဖြစ်လာတယ်နော်ဟောနော်အနောသီလသာသနာသမာဓိသာသနာပညာသာသနာဟောဟောပညာတော့တရားနာပြီးဆရာမယယုတ်တာဖြစ်တဲ့တာသစ္စာလေးပါးလည်းနာသိယုခန္ဓာလည်းအတိုင်းကျောင်းနဲ့နာသိရမယ။စာနေလည်းကမ္မတက္ကတာသမာဓိဋ္ဌိရမယ။နေအောင်ကောင်းကောင်းကျိုးရမယ။အနမပညာတကမရီဟော။ကျောင်းပညာပဲမဟုတ်သောသမာဓိလို့မသာကုန်မှာ။မသာပဲမဟုတ်သောနသီလာဝမှာ။မယ။ယမဝါဘလောမယေ။ဒီကောင်းကိုယေလောဝါနောက်ပါယေ။လေဘလောဝါဒီခကန်လောလေးမလေးကြောက်သောဝန်တကမ။ဘောဂယုတ်ကြည့်မှုရှိပါပြီ။တမာတိရှိပါရဆိုပြင်ရလာတော့မယ်နော်။ဘုနာသာသနာသံမယ်ရဟုတ်လို့ရမယ်။ဒီလတမာတိပြင်ရချက်သမယ်နမချောင်းလဲသာသနာ။ဟော။ကဲသာသနာယုတ်ကြမ်းမာတိဘေးမထောင်တော့ဘေးမကိုခတ်တော့ဘာမှဆင်တော့လဲ။ဟော။ဘုနာသာသနာကွယ်ကြောင်းတော့ဘောင်ဟုတ်တရားလဲကြည့်မယ်။ကဲမညာလကသာသနာကွယ်ကြောင်းတော့မလို့ပြလဲကြည့်မယ်။ကဲနိုင်လက်သာသနာ့ခွင့်ကမောလချီးကျဲမယ်တရားဟော။ကဲလချီးကျဲမယ်နော်ချက်ကောင်တော့မယ်ရောဟော။မဟာတိယောတိယထာဟောလို့ပေါ်ရတရားမလို့ရော။တိထာတော့ဉာဏ်ရှိနေပြီနော်။ဉာဏ်များတော့တရားမနာလို့ရဟော။တရားမနိုင်သာသနာ့ခွင့်လားမခွင့်ဘူးလား။လချွန်နာထော။လချွန်နာထောမတိယရတရားမလို့ရ။တိယရတရား။တော့လချွန်နာထောလားသာသနာ့ခွင့်လို့နော်နာချွနာတော်ဝါနဲ့မတရားဝါသီလကျွန်းတမာတိကျွန်းပညာကျွန်းရပါရတရားနာမှာသိရမယ်နော်တရားမနိုင်မသိတော့ဘူးနော်တရားမနာစာပေမသိတကမလို့ဒီဘယ်မှာလူလိုက်ဒီမသိရတဲ့သာသနာတကမလို့ဒီကျောင်းဘာမှာလူလိုက်ဟောခုနဩကာသသွားပါလေနေတိဗေယပါရတဲ့အချင်းကစာသိနေပါပဲနော်နောက်တွင်မဆောင်ဟောနော်နောက်တွင်မဆောင်တော့ချူဖားရမယ်အလူရအောင်ဆိုခုနကတော့ပါလို့ဆိုခိုင်းတဲ့တက္ကတက္ကနာကဆိုခိုင်းတဲ့နောက်ပြန်ဆောင်ဖို့နော်ဟုတ်နော်နောက်တော့မဆောင်နောက်ကတော့ဆောင်ရနိုင်ပြီဓမ္မစရာယူကြတယ်ဖတ်တာတယ်ဗုဒ္ဓဘာသာပြစ္ဆာမိနေစီတယ်နမောတာပါတယ်ရတယ်ဒါမဲ့သိအောင်မှာအတိတ်ပဲပါတယ်ဖြစ်ဘူးဆိုတဲ့အတက်အနေတည်းပဲသာသနာပွဲတော်မှာဟုတ်နော်လက်ချွန်းသားတော်တော်ဘာချင်းတော်ပွဲလို့ရှိတော့တရားမနိုင်တရားပါလေအကုန်ပွဲတာပဲသမဒေသနဲ့ပါတဲ့သာသနာကိုကြွယ်ရပါမယ်။နော်။နောက်တော့မဆောင်ကိုဆောင်တာကိုသိရရပဲကိုရမယ်မသိရရင်မရပါဘူးနော်။သိအောင်မမအတိတ်ပဲမသိဆိုရင်ဘဝဥက္ကတာရရတယ်။ဥက္ကတာပဲရမှာပေါ့။နော်။ဟောသူ့အတိတ်ပဲကိုမသိရင်အတိတ်ပဲကိုမရဘူးပေါ့မယ်။ဟုတ်တော့။ခဏိတကြည်လပါနေရမယ်ကြည်လပါလူပြောပြတဲ့တန့်ဖို့ပြောပြတဲ့ဟိုလိုတရားဝါကြဲကိုမကြရရမယ်ဒီ။ကြွယ်ကြတာပါလည်းများရထားတယ်ဒီကြောက်ရာဒိဋ္ဌာနဲ့ချီးတန်းတယ်သူမသိဘူးလူတရားလာပြောတာကအာမျိုးစားဒိဋ္ဌာရောက်တယ်မင်းအောင်ချက်ကလေးပဲဒိဋ္ဌာဆိုတော့ तू ကတိုက်ရတကားမရဘူးလေဟုတ်လားသူများပြောလိုက်မယ်ဆိုရင် तू လဲတိုင်းမှာပေါ့ကြောင်းလိုက်ပေါ့ဟုတ်လားဟောလူတရားအဲကြောက်ရာဒိဋ္ဌာနဲ့ချီးပြန်ကြောင်းမှာပေါ့ဒီလိုပဲဩကာသရတာတန်ဖိုးကဒိဋ္ဌာနဲ့ဂရေနဲ့တန်းတယ်မဟုတ်လားအဲ့လိုတန်တာကိုဘဝမသိဘူးနေတယ်ပဲမသိတဲ့ခါကျတော့မသိဘူးမသိတော့ဘဝလဲတိုင်းတိုင်းမယနာရရင်းနဲ့လင်းလဲလိုက်မယ်ဆိုတော့ဘလောက်နှမျိုးပေါ့ပါမယ်နော်မဟုတ်လားဒီဟာဘဝသံဃာရင်းနဲ့ပဲရရည်ကြံဘုလိုကမဖြစ်နိုင်ဘူးဒီဟောကာလာတွေရတယ်နော်ဘဝဒီဘဝဌာနဆာနဲ့လဲလိုက်မယ်ဆိုရင်ဘုံမိုက်လားမိုက်တယ်ဘာဖြစ်လို့မိုက်တယ်လဲမသိလို့ဘယ်တိုင်းတောင်ဘုံမသိလို့ဘုရားတရားသံဃာရင်းနာတော့ဘာတောင်ဘုံမသိလို့လဲလိုက်တာပေါ့မဟုတ်လားအေးအဲ့ဒါကြောင့်ဆောင်ထားဖို့လိုတယ်သိအောင်လုပ်ထားဖို့လိုတယ်နော်ကဲသိပြီဟောသိအောင်မမပฏิပါကွာသိတော့သိရမယ်ကျင့်ဘူးမလိုက်တာလို့ဆိုရင်ရအောင်မလားမရဘူးခင်ဗျာဘုရားကိုယ်တော်ကိုကိုွယ်ရင်ဘုရားကိုယ်တော်ယူပါရင်ဘယ်လိုကြိုးရရတယ်အားဒီဘယ်လိုကြိုးရရတယ်သံဖို့တယ်ဘယ်လိုကြိုးရရှိတယ်သိတာတွေကပြည့်တာလေ
မလေးကျင့်ဘူးစိတ်ထဲမှာမထည့်ထားဘူးခုနအမိုက်တွေပဲထည့်ထားရဲ့ဆိုရင်ရမလားမရဘူးသာဝနာပွဲရပဲကိုရစိတ်နဲ့ကြိုးခံစားပြီးကွဲသွားပြီကိုရမယ်အမဲပေါ်တဲ့လက်ပါတွေမရဘူးကိုကမပွားများပဲနော်အဲကြောင့်သာဝနာပွဲကြောင့်ပဲနှပါရှိတယ်ငါပါတရားမနာစာပေမသိနောက်တွင်မဆောင်သိအောင်မှာပฏิပတ်กว่าชนาตวยมาลุไลเหอเลมณีปลอบามาปลอจอมมาอีโอการะมานีปลอหีโคเบยามาวินุเยมายานีปลอยาวติยะโคเบยอเหเสยยาวมาเปียวเยเนาะสาธนะเนาะเนาะแลลองบาลองชัยเยเมหาจอมยะสาธนะอุทองยามาจ้าเนาะอัลโลโซเยฮะโมสาธนะมะโกโนฮะโลโมอะเลพ่วยชีพ่วยชีมายาจ้าแกที่คองอะปลอโมโลที่คองโลติกามายาအယောသာသနာပြုလို့အထူးကောင်းပေါ်ရပါကဲနိုင်ငံတနိုင်ငံဟောနိုင်ငံတနိုင်ငံကိုယ်နိုင်ငံတော့အဲ့ဒီနိုင်ငံအကြောင်းပဲကိုသိနေသူများနိုင်ငံဘာတွေဖြစ်နေလဲဘာတွေတိုးတက်နေလဲမလတိရွားတဲ့ဘုမကြရတဲ့အားလည်းနတိကောင်းနိုင်ငံလည်းကောနမကာကွယ်တဲ့ခိတဲ့တော်တဲ့ဖွန်တာဘလူကထောင်းနိုင်တဲ့ဒုတိယတဲ့ကျော်တူတဲ့နုကရိယာမယနတိရနောင်းမယ်မယနတ်လေးစင်တဲ့တော်ဒီကောင်းကြဘုနဘောလို့ဖခွန်ပါဖွန်လာတော့မယ်အော်နော်အဲ့လိုပဲနော်ဒီလိုပဲသာသနာနဲ့တူတယ်ကိုယ်သာသနာကြောင့်ကိုယ်ကမလစ်တော့ဘူးနော်သူများရဲ့သာသနာဘလောက်ထိတိုးတက်အောင်လုပ်တယ်လဲဘလောက်စီရင်တယ်လဲနော်ဘလောက်ခိုင်မာတယ်လဲနော်ဘလောက်တွေတက်ကြတယ်လဲကိုယ်ကမသိဘူးကွာဒီမှာပဲနေ့တည်းတွေကအလုပ်သွားလိုက်ပြန်လာလိုက်ဒီလောက်ပဲနော်တရားတော်မှာတစ်ခါလေအမနာမဲဆိုရင်နော်သူများဟောဒုတ်ကြီးရဲ့အမျိုးမျိုးနော်ညီမျိုးပေါင်းစုံနဲ့ကိုယ်ကဒီမှာတုတ်တာလေးနဲ့ဘုရားသွားရင်ဆန်လို့ရမှာရမလားရအောင်ကြာရအောင်ဩနိအေးမယအယုံမှာတရားပွဲတွေမှမှန်တယ်တကယ်ပါလားဒီမှာလူကြီးရတန်လူကြီးရပါပေါ့ဆန်ချင်တယ်ကောင်ပါလေမင်းဆိုတော့လည်းလောက်ပါတော့ခါကြောင့်တော့ဆိုလိုက်ရတော့တကယ်ဒီကောင်တုတ်တဲ့တာမဲအမေရိကတာမဲဘာလဲတာမဲအမေရိကနော်ဟောဝဲဒီပိမင်းရေဟောတရားကြောင်းတော့မင်းမယမျက်စိကိုဖွင့်နားကိုစိတ်မယကြောင်းမင်းသူချွတ်နာကြမယဘယ်လဲပိမင်းဖိုင်နာလို့ဟောခင်ဗျာတရားပါဘုရားခင်ဗျာကြောင်းပါနေသူနိုင်ကြီးပဲထွက်ပေါ်လာရင်ဟောနော်ဟောကြောင်းလို့ရပါတရားလေဟောကြောင်းသာနာကွယ်ကြောင်းလေးပြောမယ်တရားမကြီးရေမယ်ဒါချင်းချုပ်ကောင်းကြောင်းမင်းရပြီနော်ကဲဝင်တော့ဝါဒနိမအက္ခရာပုတ်ပြဲလေးကျအာယကဒနိမစာပင်ပဲလျောက်မလူလိုက်တော့စာမလူလိုက်ကြည်ငါကဲဘုရားစာပင်ပဲကျမောကြဟောတော်ဒီခွဲလေလေအခွာလေအခွာရပါကဲခဲပါတိတော့မလို့မယတကရာအမချက်ကလေးလည်းနာဖောင်းအောင်ကြရမယပွားစားရမယမိခဲ့ရမယမလက်တူချုပ်ရမယကြောက်တူတူချုပ်ချုပ်ရအောင်ဟိုလာဒီပါလေချုပ်တော့မယဟောတို့ကြောင့်အာရဏဝတ္တိတို့ကြောင့်အာရဏရေရဆုံးတဲ့ကာလေးအောင်ပါလေနော်။အခါလေးဒီဆုံးတဲ့မနောဆုံးလို့လေမာယ။မာရီတဲကလောယူလနေလောအဝေးအော့ပွားရဲ။အော့ပွားရအဝေးအဲ။ဘာမာခေအာအာဒီလက်ကျာတဲ့နော်။ကျောင်းဘောလည်းဒီစနေတဲ့တဲ့ကနေခုကြရမာယ။ဟုတ်နော်။ကျောင်းစာသင်ပဲလျောမလူလိုက်ထောက်စားတော့အမောင်လာဒီကလေးရနော်ရပါစာသင်လည်းမထူတော့ပါဘူး။မပင်ပါလေ။ဟောစာရင်ကျင့်မဟောကြတရားဟောလဲကျင့်မဟောတော့သူချို့တို့ချို့ပဲပေါ့နော်ဟုတ်ဒါမဲ့ဒီလိုမျိုးနေ့တောက်ကျင့်ဟောတင်တာပေါ့နော်ဇန်နေ့နေ့တောက်ဟောပေါ့နော်ကျင့်မဟောကြဟောကျေစွမ်းနော်တရားယူရင်လည်းပဲကုန်မယူတော့ဘူးအကျေတမန်မယူတော့ဓမ္မစကြာဆိုရင်တို့ချို့ပဲယူလိုက်မယ်ပြီးတဲ့ပေါ့လေပေါ့နော်အဲ့ဒီမျိုးတို့ချို့ပဲယူမယ်ကျေစွမ်းမကြမ်းမစီမစင်းသာတော့ချုံမှုလေးဘောဗုဒ္ဓံကိသာမြံမစံလက်ချုံမူလေရမယမစင်စားတော့ဘူးအနေတိပဲမစင်ရတော့အကျမ်းမရှိငါးမိဒီအဲ့လိုမျိုးဆိုလည်းတာနာခွဲရပဲနော်ဟုတ်နော်ခွဲကြည့်ရလဲမြင်ရတဲ့ရေကြည့်ရမယဟုတ်အမောက်ကဝိုင်းရေကြည့်ရနော်ဆုံးငါဟုတ်ပါလေနော်နော်လာတော့တင်စတာမကတော့ဝါဒနိမအက္ခရာပုတ်ပြဲဆိုတာလေးချက်သင်ကြားတရားဟောတဲ့နေရာမှာမမောစတဲ့နေရာမှာစာလုံးတွေမားနေတယ်မားနေမှမသိဘူးမားတာရေးတာမားတာဖတာမားတာအဲ့ဒီမျိုးမားတယ်ပေါ့နော်အက္ခါပေါ်ပြက်လေးချက်တင်ချမ်းနော်သင်ယူတာအဲ့ဒါသာမဏေပြောပြီးဘာလို့အက္ခါတလုံးမားလို့ဆိုရင်တိဗေမားကုန်ပြီသတ္ထာတေဝမနုဿာနံနော်သတ္ထာကိုသတ္တာလို့ယူလိုက်မားပြီခရီးနေပြီးတော့သတ္တဝဖြစ်သွားတော့ပေါ့မှန်ပါ
မကြရရပါလေလူနာပြမှာတတ္တဝါတို့ဆရာတစ္ဆူဆိုတဲ့တဲ့ပြလူနာပြမှာတတ္တဝါတို့တတ္တဝါဖြစ်နေတော့စင်ဒီရမလားဟောဗျာနောက်တော့ဘုရိကဓမ္မသာတိအဲ့ဓမ္မလည်းပဲဓမ္မတရားကိစ္စမင်းနဲ့မတူအဲ့ဒါတတ်တွေနဲ့ဓမ္မယဉ်ကျေးအောင်ဆုံးမလို့ခေါ်နော်ဟောတောချမ်းတဲ့ဓမ္မဒါတရားဆောင်ထားမဲ့တရားခုနဓမ္မဆုံးမဟောဓာတ်တွေနဲ့ဓာတ်တွေဓမ္မနဲ့တောချမ်းဓမ္မတိပ္ပံမတူဘူးနော်တောချမ်းဓမ္မဆိုရင်ဘာလဲတရားဓာတ်တွေဓမ္မဆိုရင်ယဉ်ကျေးအောင်ဆုံးမနိုင်တဲ့အကြောင်းနော်ဆုံးမဟောဆုံးမထိုက်တယ်ဘောနော်ဟောနော်အဲ့တော့စာလုံးလေးတွေကိုမြင်ဘူးကြောက်လက်စာလုံးလေးတွေနဲ့နှစ်နှစ်ပဲပြင်နေတာဘောနော်ကြောက်ဝဧကလာပေါ်ပြလက်ချက်ပြင်ချမယ်ဆိုရင်တာသနာပြေသွားမှာပဲနော်ဘာပဲပါလဲလက်ကလာပေါ်ပြလက်ချက်ပြင်ချဆုံးမမယူဟာမာနေပါလေလို့ပြောတာလက်မကောင်းဆိုရင်လည်းပဲနော်အဲ့ဒါတော့နောက်ပဲပဲအဲ့ဒီစာလုံးအတန်ကြီးမဆိုနဲ့တန်တူလေးဆိုနော်ဟိုအတန်ကြီးဆိုတော့ပြန်လည်းတန်လာပြွယ်သွားနိုင်နော်ဥမာအေးဝမ်မေတုတန်ပေါ့နော်အေးကတော့အေးဆိုတန်ပြသွားမယ်ဆိုရင်ဒိဗေမာပါနိုင်တယ်နော်မေဆိုရင်မေလို့ဆိုရအောင်အဲ့လိုမျိုးပေါ့နော်အဲ့ဒါညပါလဲဆိုတော့လက်ခါလေးပြက်သွားနိုင်တယ်နော်အဲ့တော့ကျောင်းဘောပါဠိတဲ့ဘောတော်တော်ကြီးအရှင်ကြီးဒီကောင်တော်ကြီးဟောအတန်တားဆွေးနေမရဘူးနော်အနေတိပ္ပယ်ကြီးပြောက်သွားနိုင်တယ်နော်ကျောင်းအခါဘောပြလက်ချက်တင်ချာသုံးမမယူအောင်ပေါ်ထွက်လာလေမကဲတော့ကတော့နေတဖို့လေဆန္ဒနဲ့လေသာသနာ့ကိုရောက်ကိုရတဲ့ကောင်တော်ကြီးတကအဆုံးမလိုက်တကတရားမနာယူတော့ဘူးဆိုရင်လည်းကိုယ်လောင်းကိုယ်ဘူးလားသုံးမမယူရမ်းချင်းချင်းလည်းသံဃာချင်းနဲ့သုံးမလို့မရလေသာသနာ့ကိုရောက်ရအောင်နော်ဟုတ်အဲ့ကရာပေါ်ပြလေရဲ့သင်ချာသုံးမမယူဟောဟောစာချသူစားရယ်ချက်မလို့တော့လေစာချဖို့ရုံးလေဟောချက်လာတယ်လို့လေအမေတိတ်ကောင်လေးဂျုံချက်လာတော့ဝါးသေးတဲ့ဆင်းရမှာမယားနိုင်ငံတကာကကြောင်းစားရင်စဉ်းရင်သွားရောနော်ဒီလိုပဲသာသနာမှာလည်းပဲတရားဟောစာနေတာပုံပုံမရှင်းလည်းပဲသာသနာပြေသွားနိုင်တယ်နော်စာချသူစားချက်မလို့လိုက်ဟောလိုက်လေဟောကဲလမ်းနောင်ကြံကဲအောင်မယားဘာဖူတာလာလာပါတော့တဲ့ဘာသာပေါ်ကောင်းတော့နဲ့နော်လေတက္ကလာရဲ့နာမည်ကြီးရှင်လို့လူရယ်ဖိုးရတဲ့ပုဂံကြီးရှင်လို့လူခံတာဘာသာနာပွဲဖို့ပဲဟောဟုတ်ဘာသာမိတ်တို့နာမည်ကြီးတဲ့ပကာသနာရဲ့လူမယ်ဆိုရင်ပကာသနာရဲ့လုံးလုံးမယ်ဆိုရင်ဒါသာသနာပြုလို့မခွန်နိုင်တော့ဘူးနော်ကြည့်လိုက်တော့သာသနာပေါ့တကယ်စာတင်လည်းမစုဘာမှရှိနေဟုတ်ကဲ့ဩကနဲ့ဖျားတော့ဩကနဲ့ကွန်လို့ချက်မလို့လဲဝဲရိုက်ကွန်ကျော်ဖျားကျော်ဟောပွန်ချက်ဒီရတယ်ကောင်တို့ဒီတော့ဘင်္ဂါဒီဖောက်ခွေရလို့တားရပေါ့မယားဟောပွန်ချက်ဒီရဒီလေကနေ့တော်ရပါသတိရဝေးရနေမာလမေမတိုင်ကွန်တော့မာလမေမတိုင်ချာတဲ့ပြောနေလို့တကကမလဲဖူလီဖူတန်တာဘောတာစားနေတဲ့ပွဲတဲ့ဘာမှလူပေါ့လာတယ်နော်ဟုတ်လေဟုတ်လေချက်ကျွန်တော်တို့ရပါမယ်ဟောอยู่ว่าเข้าไปเอาประกันเลยแต่การปล่อยเนี่ยเรานับบาเลยนับบาเลยคือจะทํากินเนี่ยหญ่าอุ๊ยเลยฉะนั้นกูอ่ะปล่อยเลยจนนับบานับบาโอ้นอนๆอ๋อแต่กันเนาะสิไอ้เจ้าอ่ะเปลี่ยนตาบนาตื้นตาบนาตื้นตาบนายืนจริงเนาะเออพญาฤาษีดีๆเจ้ากันนี่ไอ้ล่ะเปลี่ยนตาบนาหรอအော်နော်လက်မကိုကြီးချောင်းသွားအဲ့ဘောထုတ်ရခါတွင်းတာပါနာတက္ကမလို့ရောအတွင်းနဲ့ပြင်ဘရရေးကြည့်တယ်အတွင်းရေးကြည့်အတွင်းရေးကြည့်ဟောအတွင်းဆောင်းတော့မရေးပြင်သေးသေးတော့ဟောဟောအလောနာမဲ့ဒီလိုလောမနာရမယ်ဟောနော်ဒီလာဝေသမာဓိဝေပညာဝေတပန်းကြောဝေချပြီးလို့နော်မယ်အဲ့ဒါကြောင့်လက်မြောင်းချမ်းဟောအဘိုးကြီးပဲကပဲဖြစ်ပြီးတက္ကဝကဖြစ်ပြီးအဲ့လိုလာလာပါပေါ်မြအောင်စီစဲဥစ္စာတွေပေါ်မြအောင်အဲ့လိုမျိုးရချင်းနဲ့လုံးလုံးနဲ့ဆိုရင်သာသနာ့ကိုရပဲနော်ဟုတ်ဘီသူဘီသားတွေတတ်တော်တွေမြေလူပုဂ္ဂိုလ်မဆိုပဲသာသနာ့သိအောင်လိုက်ပြီးဖြတ်မယ်ကြိုးစားမယ်အားထုတ်မယ်ဆိုရင်အဲ့ဒါကောင်းတယ်နော်အဲ့ဒါသာသနာ့ပြုမယ်နော်လက်မအောင်ကြာနောက်ပြောခိုင်ရန်ကွဲပြာနောက်ဆုံးပါလေခိုင်ရန်ကွဲပြာခိုင်ရန်ကွဲပြာဆက်ကြရမယ်ခိုင်အောင်လာခိုင်တော့တိုက်ခတ်ရမှာရင်တော့ရင်ပြောင်းမှာလက်ကလက်ကလောသားမှဒုရကြံတော့ပြောင်းရအောင်ပြောင်းရကြံတော့ပေါင်းတာမနေတယ်နေတာပြေပြာသာသနာတော်ဟုတ်ပါလားအာမင်
ป้าของพี่ลูกบาลาวมองละบอกมองเลยนะว่าโอ้ยอะไรอย่างเงี้ยโอ้ยอะไรจังหวะตาตาหน้ามวยกีเล่ล็อกกี้เดี๋ยวทำมันนี่เดี๋ยวลุงมวยมีด้ายที่มวยดีกันใครอย่างกูจะอย่างเราเสียเดี๋ยวจะกลับมาเดี๋ยวจะโอ้เล่จะดาวายูทูบมาเดี๋ยวนี่ดูมาดิสกาวารีเดี๋ยวดาวมาฉันน่ะเดี๋ยวปัญหาเดี๋ยวมากับพี่ที่เดี๋ยวอุลโปยน่าดูดีบ้าที่แกน่ะพูดมาอย่าโอ้น้องน้องใครอย่างกูจะมาอันนี้ก็ใช้ที่ก็ใช้เลยดูได้ดูเราทำยังเนาะเราแต่ค้าที่เราอยู่ไหมเออบ้านบ้านฉันเดี๋ยวดีอย่างที่เราที่มาบอกบอกว่าโอ้ยบอกเองไม่ใช่เราเลยเนาะอันนั้นเราไม่ได้ใช้เลยอย่างไหมอ๋อเออน่ะแล้วคู่กองเลยจิมาชมาบอกว่าได้การมาดีจ้องมองแล้วเด็กอยู่เพื่อไปยืนในท้องกองได้ฉันได้ฉันได้ฉันนั่นเราพาฉันมาให้เลยจิมาพ่อยังไม่ฉันเนาะมาจิมูแกเกล้าเนี่ยฉันนับยี่ปุ่นเหรอแกแกได้ฉันนั่นเด็ดเด็ดหรอแกขึ้นน้องหล่อไปแกน้องหล่อเลยนะบ้าละแกขี้ยาเรื่องเลยแกบ่อยขี้เกี่ยวไว้แต่ว่าแกฉันนั่นแกฉันนั่นเราเล่าตามฉันแกจะเอาป่าไว้เพราะน้อยมาใครอย่างกูบ้างมึงก็ได้การลาลาบาร์ดปูนี้จริงงาเลยยาดูโลจินะดูเลยยาดูโลจินงาเลยนั่นไม่จริงจริงดูเลยนั่นไม่จริงจริงอย่างน้องลองข้ามไปเกี่ยวอย่างไหมเจ้าได้อะไรกันไหมเจ้าได้ฉันน้องมันออกมาเลยตาหน้ามันออกมาเอามาที่กองเลยที่กองมาของไม่เอามามีตาสู้มาดีมีตาสู้ออกมาอย่างไหมเออน้องจังหวะได้อะไรกันได้ยูบ้าเช่นตาหน้าลองของไงจังเดียวตียังอย่างไหมเจ๊กี้อย่างไหมเออบ้านเราลองมาเข้าใจกันเนาะมามาเลยเลยมั้ยเออลําเนี่ยมาเจนเนี่ยค่ายเนี่ยก็จะได้มั้ยครับอ๋อพอได้เสร็จวุฒิเนี่ยจะพองเลยมั้ยจะพองแล้วแต่กําลังสิมุดีเลยอ่ะเออแกมาญาติกําลังนี่ลกายโยชนะเลยท้อขอดาควยมั้ยเลยคุ้มมั้ยคุ้มมั้ยเอาเราจองเลยเดตนาเนี่ยจองเสียมั้ยครับเราตนาหมดคนนี้ปกติพาไปแล้วมาเราอ๋อพูดติยามาลูกตะกายมั้ยครับเออน้องอยู่ว่าอยู่กับยากันเนี่ยตอกิตาซาเลยอ่ะมั้ยเออตอกิตาซาเลยติยะเจ้าตะกามเนาะดิผู้ลีเดดิโหอติยะสุจะดิติยะเลยเจเจมั้ยอ่ะมั้ยอ่ะมวยอ่ะตะกามเนาะดิเออจ้ะเจ้าลองแค่ท้อมาเนี่ยตะวะเอาละปอมาเนี่ยละปะเลยเจียมั้ยจ้ะเออดิมานี่อ่ะหรอจ้ะละวะละปอตะกายกช่ายกช่ามาอีกมาละวะสีมันตะกาเลยนี่เนี่ยละไปหรอจ้ะบาชะเดตะตะนะอยู่ตะกามหรอจ้ะเกพอจีมหาพุทธิมหาตะกาคังตะกาคังฉันเอาละพุทธิมหาตะกาคังตะกามหาละพุทธิคังเลยนะมหิบามหามหิบามหาสัมมิคังสัมมิคังฉันเอาละมหิบามหาพุทธิคังเออนะฮะสังฆะเลยนี้ตะกาปลีกหรอตะกาเลี้ยงยายบ้าดีสิหรอกสภาพดีสิหรอกอย่างไรเออเนาะเอาละฉันเอาเลยมองผ่านเลยกี่พุ่มบลีอ๋อมองผ่านเลยกี่เจ้าพุ่มยาพุ่มกายพุ่มก็จะปลอดเชื่อไหมฮะมองผ่านเลยกี่ว่าละบ้าเจ้าพุ่มเลยจงบ้าจะต้องตนาวเชื่อไหมฮะสมิมหาสมิมหาสมิยาซาสมิปลอดเชื่อไหมฮะสมิมหาลูมิโอคังอ๋อพุ่งเลยกี่เสือบุบลีอ๋อนับพุ่งเลยกี่ว่าใจอุตบอดยันลินเนว่าได้ลินมาได้เสือเดี๋ยวเขาคงอยากเสือบุบลีอยากไปยาริกามาดิเออน้องละวันละป้อมมาเนี่ยมาลีดานี่อ่ะดูแล้วลาลีทุนนั้นไม่ดีบาลีเดี๋ยวเหรอให้ละวันทุนนั้นนี่เหรอของเราชนะเลยเสือบุอ่ะชนะเลยลุงโยมหาตันดีขันชนะริกามาดิเจอผู้เลวีที่ของนี่หรอมาแค่มาทํามาที่ดอมาแล้วโพธิมหาตะกาคันโพธิมหาตะกาคันมีบามหาวิโรธมหาวิหาสัมมิมหาวิหาโยคังโยคังลุมโยคังลุมโยคังลุมโยมหาลุมโยมหาทําได้ป่ะยอคนไหนบ้างพี่อ่ะครับคนไหนละบ้างพี่อ่ะแม่บ้านี้เนี่ยมอมอเนี่ยยอชินะยอชินะเอออัชาละกาวละทันทีเลยครับอ๋อแกมาน้องนี่ก็ได้กันมาดีนะโหจิมหาตะกาคันมาติมหาตะกาคันมีบ้านมีบ้านสุริยา
哦，那也买呀，看这个要三五的也买呀，买了三包姜片也买呀，放开那个的咖喱，放开那个咖喱，摸盘那个铺门布里，摸盘那个铺门布里，铺门那个石布布里，铺门那个石布布里，石布那个地炕布里，石布那个地炕布里，买完了。แกในการในสองข้าวเลยจะกับปีน้องปฏิเลยพอจีมหันจะกับขันสวาบาลเลยคุณสถานในปากให้เอาเนาะโอ้แกจะกับที่เอาการเล่าว่าจะกับเล็กเลวันจะโคตรเอาเลยที่เขาเลยอ๋อเจ้าสองข้าวจิ้งหูหูแมวเลยก็ขวายออกมาน้องก็จะกับเลยหรอเจ้าในจะกับเล่นเลวันมาล้วนน้องตัวน้องไม่ได้ก็จะกับจิ้งหูที่ยาเสนาไม่นึกเลยจะโอ้มันจะเล็กหล่อเลยอย่างไรจังตะการเล็กหล่อมันให้หลบไปบ้านไหนบ้านคือตรงนั้นหรือไม่จังตะการเล็กเราจะเล่นอยู่หรือเปล่าน้องคงขาดจิตปีอย่างไรจังตะการเล็กยาเล็กหล่อในหล่อนี้ถ้าเราบ้านเราเดียวกันอย่างไรฮะนักเกษตรกรเรานักเกษตรกรคุยจ้าเดียวที่กองสร้างใจนึกเลยนักกำเนิดในนี้นี่เราเล็กอยู่ว่าอย่างไรของเราเราอย่างเราเช่นเราอ่อนปานกลางอยู่อย่างไรข้าวสารที่ยาเรียนบ้านมาอย่างนี้เจ้าโอ้ดาแตงดูดีดามาก้อนอะไรสิอะไรที่มีประมาณเท่าน้อรสชาติด้านนั้นเราก็อย่างนี้เจ้าดูแลอย่างน้อเฉพาะดีดาที่กำลังอยู่ทำไมเจ้าถึงกำลังได้อยู่ที่กำลังคุยอยู่น้องก็กำลังอย่างนี้จะที่มาลุ้นยังจะรู้ไหมจะมีคนจงการเช่าว่าอย่างการสานเนี่ยต้องเข้าไปเกี่ยวที่กับดีเด็กก้าวมาอย่างไรครับก้าวไกลอย่างก้าวอย่างต้องบ้ามาลุ้นเอาความน่ารักบาลีอย่างเนาะแกมาเรียนในงานในกรรมนายโยฉันเลยต้องชี้อย่างไหมทำบ่าวอย่างในกรรมนายฉันเอาไว้แล้วท้อเขาจะหูไหมเดี๋ยวตาหน้าหลังพื้นไงจงใจใจโอ้ที่ยาวเป็นนรกเราโอ้เยอะเลยอ่ะเออพวกแกว่ามันนี่เลยใจตรงนั้นเดี๋ยวตาหน้าตาหน้าอยู่เขาดาวเขาบอกเลยมาเฮ้ยเลิกาพี่เลิกาบ้าอยู่กับชายยังไม่แล้วมีญาติโอ้ยญาติชายอยู่คุยลีเลยมาลองไอชิวญาติตัดตัวเลยลองไปมองดูมักลิสินาที่ยามาตัวลู่ญาติญาติการญาติเลยพาพักคำนึงญาติญาติพามาท้าเวรีเวลาทำซ้อนท้าเวคุชโนก็เลยตรงนัวก็เลยอ้อมว่าปนิวายมาทำไมเล็บเปิดก็บ้ามาอย่างไรเออนักตีมาเวลาคุณทำปนิวาบ้ามาคุณยุบกับผู้ปฏิเสธงานเราที่ตรงนัวจะได้อย่างไรที่อยากเป็นอะไรอย่างไรอยู่ปัจจุบันว่าท้อเลยพม่าวันนี้ที่อยากเป็นอย่างไรอย่างไรเพราะว่าโอ้ยอย่างไรกันเลยโอ้ผ่าดูอย่างไรโอ้โอ้จะโอ้กี่หุ่นที่เลือดที่ตีกันแล้วโอ้ยอะไรกันเอ๊ะมาเจอที่กันไปเจอกันสองคนด้วยเหรออาพม่าดินอาพม่าดินชาอาพม่าดินนั่นแหละสบู่สบายของคุณละซาเปลี่ยนละซาโนซาบาโนท้องท้องสบู่เด็ดได้โนโนสามาดิฉันต้องกษัตริย์โลภะก็มาดีละธรรมดีปัญญาดานาดีละภาวนาใจเขาใจเขาใจละบ้านเราและดาวไปบ้านไม่มาดาวไปดูเกลือสิก็มาเกล้าโคดีโคว่าดีโคBodhi Jnana Tha, Pi
Nisaya. Nisaya. Adu. Adu. Nidhobjuya. Nidhobjuya. Nyaponyaku. Nyaponyaku. Jidha Nyingka. Jidha Nyingka. Nimodau. Nimodau. Makajuda. Makajuda. Yesu Hsien. Yesu Hsien. Wemekene. Wemekene. Pakindua. Pakindua. Nyanyabasi. Nyanyabasi. Nyanyawei. Nyanyawei. Makwenisa. Makwenisa. Ikayaku. Ikayaku. Santa Peta. Santa Peta. Usona Le. Usona Le. Malasia. Malasia. Piwingai. Piwingai. Meda Sunya. Meda Sunya. Sunya Dama. Sunya Dama. Uwagasa. Uwagasa. Imawasa. Imawasa. Iwajeka. Iwajeka. Meda Boma. Meda Boma. Makatana. Makatana. Atumayo. Atumayo. Mabya Ponya. Mabya Ponya. Udalago. Udalago. Nyajabasi. Nyajabasi. Nyawei. Nyawei. Babidata. Babidata. Matawahu. Matawahu. Nanaloka. Nanaloka. Nanagadoi. Nanagadoi. Mabya Singa. Mabya Singa. Matawada. Matawada. Bogowani. Bogowani. Wenyanatiti. Wenyanatiti. Kisikonaba. Kisikonaba. Yaswaloso. Yaswaloso. Bodo Zeti. Bodo Zeti. Ibi Dhamya. Ibi Dhamya. Winiya. Winiya. Amya Kudo. Amya Kudo. Pewe Lui. Pewe Lui. Tuku Dhala. Tuku Dhala. Ibo Nyago. Ibo Nyago. Nya Yajadi. Nya Yajadi. Kisido. Kisido. Wadondare. Wadondare. Ine Bando. Ine Bando. Ulatule. Ulatule. Udemuna. Udemuna. Kisido. Kisido. Get out.
do lo khu da Bồ đề chư tho do lo khu da Chám nhau sê bê ma khi la Chám nhau sê bê ma khi la Thư lê du ta lê thô cha Thư lê du ta lê thô cha Sám mê ô trì gai trì bia Sám mê ô trì gai trì bia Lai sư khó đi ta vã na Lai sư khó đi ta vã na Bì mà trong trò đu sa si kla Bì mà trong trò đu sa si kla Đệ trao bà mạ kli si ma Đệ trao bà mạ kli si ma Sa mùi ô ta ta wa Sa mùi ô ta ta wa Đệ lê ca khu da Đệ lê ca khu da Mùi đi cha Mùi đi mùi đi cha Sa cha ti vui ya Sa cha ti vui ya Đi đi ta la khó Đi đi ta la khó Lu du no le po Lu du no le po Ma trao gó khu Ma trao gó khu Du le ta to Du le ta to Lu o to lo Lu o to lo Lai le se po Lai le se po Sik la ta to Kaluva, Kabuza, Kaluva, Jaitota, Kluviwa, Jaitota, Kluviwa, Naita, Dita, Sabova, Naita, Dita, Sabova, Ojo, Lassa, Sugandia, Ojo, Lassa, Sugandia, Boja, Tavana, Boja, Tavana, Sira, Dita, Do, Sira, Dita, Do, Jagasa, Kluta, Tavana, Jagasa, Kluta, Tavana, สายในลายาสายในลายาใจกระซักโลกาตนาใจกระซักโลกาตนาสิกลาลาสายเคยเคยบาสิกลาลาสายเคยเคยบาใจกระซักโลกาตนาใจกระซักโลกาตนาสิโซลาสายมุบิลาสิโซลาสายมุบิลา มาดีบ่ดอนตระยาทุกิติกายุโกปวะอภิวาทนาติเลตานะสังโฆดัพพะสายโนสัทธาโรธัมมาวุฑันติอายุวะโนทุกขังบะลังสาธุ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 
Krisi kama kela ku dikua disai. Yeah.